is Radio Free Asia. The following program is in Burmese.တော်ရရှိနေမင်္ဂလာပါခင်ဗျာဒီကနေ့မြန်မာတက္ကသိုလ်1389ခုဝါကောင်လာဇန်3ရက်ခရစ်နှစ်2015ခုနှစ်ဩဂုတ်လ17ရက်လွတ်လပ်တဲ့အာရှတဲ့ RF ရဲ့အင်္ဂါနေ့ညမြန်မာပိုင်းအစီအစဉ်လေးကိုအမေရိကန်ပြည်တော်စုဝါရှင်တန် DC မြို့တော်ကနေစတင်တင်လွှင့်နေပါပြီခင်ဗျာကျွန်တော်ကနေရင်ကျော်ပါကျမကခင်ခင်ဤပါရှင်RFA ရဲ့ညဘက်စီစဉ်တွေကိုမြန်မာစံတော်ချိန်ည9:00နာရီကနေ10:00နာရီထိလိုင်းဒိုမီတာ22 kHz 7303လိုင်းဒိုမီတာ25 kHz 7109နဲ့11135တို့အပြင်လိုင်းဒိုမီတာ41 kHz 9533တို့ကနေလည်းဓာတ်ရိုက်တန်လွှင့်တော်မှာပါရှင်။ဟုတ်ကဲ့ပါဒီကနေ့ညတင်ပြမယ့်သတင်းတွေထဲမှာတော့လွတ်တော်ကိုယ်စားလှယ်ရုပ်သိမ်းခွင့်ဆိုင်ရာဥပဒေကိုပြန်ပြီးတင်ပြပေးဖို့ပြည်သူ့လွတ်တော်ဥက္ကဋ္ဌသူရဦးရှိမန်းကပြောဆိုလိုက်တဲ့သတင်းနောက်တစ်ခါသူရဦးရှိမန်းကမဟာမိတ်ဖြစ်တယ်လို့တောင်ဆက်စုကြီးကအတီလင်းထုတ်ပေါ်ပြောဆိုလိုက်တဲ့အပြင်နောက်သတင်းတစ်ခုမှာတော့ចောင်းသားတွေကိုတရားစွဲထားတဲ့ဥပဒေတွေဟာမညီညွတ်ဘူးဆိုတဲ့ရှောင်းလဲချက်ကိုမြို့နယ်တရားသူကြီးကလက်ခံလိုက်တဲ့သတင်းအပါအဝင်တခြားမြန်မာနဲ့ကမ္ဘာတစ်လောကသတင်းတွေတင်ပြသွားမှာပါသတင်းတွေနဲ့အတူဆက်သွယ်မည်မြင့်ချက်တွေသတင်းပေးပို့ချက်တွေနဲ့ပတ်စင်ကဏ္ဍတွေကိုလည်းထုတ်လွှင့်ပေးမှာပါအစီအစဉ်တစ်ခုမှာတော့ပါတီရင်းကိစ္စနဲ့လွတ်တော်ရင်းကိစ္စကိုဖဲပြုံမြင်ရတယ်။ဒါနဲ့ပတ်သက်လို့ချက်ချင်းဖြေပေးဖို့ဆိုတာမမြင်ရသေးဘူး။အခုကြည့်ရမှာပေါ့။ဘာဖြစ်လဲဆိုတော့အခုအတွေ့ရကိုင်းနှုတ်ရုပ်သိမ်းတဲ့ right of call ဟာအဖွဲ့ချုပ်ကကိုယ်စီတဲ့ချက်မှပါတယ်။အဲ့တော့ဒါဟာ enduring နဲ့ဆိုင်တဲ့ကိစ္စလည်းဖြစ်တယ်။ဒါစောင့်ကြည့်ရမှာပေါ့ဘယ်လိုဖြစ်မလဲဆိုတော့ဒီနေ့လွှတ်တော်စီဝေးပြီးတင်းစာရှင်းလင်းပွဲမှာတောင်ဆဲစုကြည်ပြောကြားတာတွေကကောက်လွှတ်ချက်မှကြားမှာပါ။ဒါပြင်လည်းလွှတ်တော်ကိုယ်စားလှယ်တာဝန်ယူသိမ်းဆိုင်ရာဥပဒေကြမ်းဆွေးနွေးကြမယ့်အခြေအနေနဲ့ပတ်သက်ပြီးဆက်သွယ်မေးမြန်းချက်ကိုလည်းထုတ်လွှင့်ပေးဦးမှာပါ။နောက်ပိုင်းမှာတော့ကမ္ဘာမကြီးမြန်မာပြည်ဆိုတဲ့အစီအစဉ်နဲ့လူငယ်အကျန်းလူငယ်အတန်းဆိုတဲ့ကဏ္ဍတွေကိုကျွန်တော်တို့တက်ဆက်ပေးသွားမှာပါရှင်။ဟုတ်ကဲ့ပါမခင်ကြီး။အခုတော့ကျွန်တော်တို့သတင်းတွေတင်ပြရအောင်နော်။ဟုတ်ကဲ့ပါကုနေရီ今天对能送亚的人员和五角角王的五内人角入的定价麻烦先ပြည်တော်စုလွတ်တော်နိုင်ငံသူတော်ဦးရှိမန်းကမိမိကိုလွတ်တော်ကိုယ်စားလှယ်ဖြစ်ကနေရုပ်သိမ်းပေးဖို့တိုက်တန်းထားတာရှိကြောင်းလွတ်တော်ကိုယ်စားလှယ်တာဝန်ရုပ်သိမ်းရေးဆိုင်ရာဥပဒေချမ်းကိုလာမယ့်ဩဂုတ်လ20ရက်နေ့နောက်ဆုံးထားပြီးပြန်လည်တင်ပြဖို့ဒီကနေ့ပြောကြားခဲ့ပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကပြည်တော်စုရွေးကောက်ပွဲကော်မရှင်ကလွတ်တော်ကိုယ်စားလှယ်တာဝန်ရုပ်သိမ်းရေးဆိုင်ရာဥပဒေချမ်းကိုအတည်ပြုပြဋ္ဌာန်းပေးဖို့ပြည်တော်စုလွတ်တော်နိုင်ငံထံကိုတဝန်လွှာပေးဖို့ထားတာဖြစ်ပါတယ်။အဲဒီကိစ္စနဲ့ပတ်သက်ပြီးပြည်တော်စုလွတ်တော်နိုင်ငံသူတော်ဦးရှိမန်းကလွတ်တော်မှာအခုလိုတိုက်တွန်းပြောကြားခဲ့တာပါ။လက်ရှိအချိန်မှာကျွန်တော်ပြည်တော်စုလွှတ်တော်နိုင်ငံတောင်အလှကျထမ်းဆောင်နေတဲ့ပြည်သူ့လွှတ်တော်ဥက္ကဋ္ဌကိုပါဖွဲ့စည်းပုံခြေခံဥပဒေပါပြဋ္ဌာန်းချက်ကိုအသုံးပြုပြီးတိုင်တန်းထားကြောင်းသိရှိရပါတယ်။ဒါကြောင့် DCW အပြီးမှာဥပဒေချမ်းပူးပေါင်းကော်မတီနဲ့လွှတ်တော်တွင်ရှိနိုင်ငံရေးပါတီ DDP ကကိုယ်လည်းများပြည့်စုံဆွေးနွေးပါဆွေးနွေးဤနိုင်မှုကရရှိတဲ့အခြေအနေကိုဥပဒေပြဋ္ဌာန်းနိုင်ရေးအတွက်သာစီစဉ်လေးလာပြီးဥပဒေချမ်းပူပေါင်းကော်မတီရဲ့အစဉ်ကံစာကို20ရက်8လ2015ရက်ကြာသပတေးနေ့ထက်နောက်မကျစေဘဲလွှတ်တော်သို့ထပ်မံတင်သွင်းပြီးကျင်းပစေလွှတ်တော်အစည်းအဝေးမှာဒီဥပဒေချမ်းကိုလွှတ်တော်ကအတည်ပြုနိုင်ရေးစီမံဆောင်ရွက်သွားမည်ဖြစ်ပါကြောင်းအတည်ပြုပြောကြားလိုပါတယ်ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်396ခါခွေးမှာတက်ဆိုင်ရာမဲဆန္ဒနယ်မြေအလိုက်မဲဆန္ဒရှင်ပြည်သူတည်ရခိုင်နှုန်းကပြည်သူလွှတ်တော်ကိုယ်စားလှယ်တာဝန်ကိုတာဝန်ကနေပြန်လည်ရုပ်သိမ်းလို့ကြောင်းပြည်ထောင်စုရွေးကောက်ပွဲကော်မရှင်နဲ့တိုင်တန်းနိုင်တယ်လို့ဖော်ပြပါရှိပါတယ်။ဒါပေမဲ့လက်ရှိမှာဥပဒေမပြဋ္ဌာန်းနိုင်သေးတဲ့အတွက်တိုင်တန်းထားတာတွေကိုအရေးယူနိုင်ခြင်းမရှိသေးပါဘူး။လွှတ်တော်ကိုယ်စားလှယ်အဖြစ်ကနေဖြုတ်ချပေးဖို့တိုင်တန်းခံထားသူတွေထဲမှာ NLD အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကကိုယ်စားလှယ်တချို့လည်းပါဝင်နေကြောင်းသိရပါတယ်။ဒီသတင်းကို RFA သတင်းတော့ကိုဝင်းအောင်တို့ပြပို့လိုက်တာပါခင်ဗျာ။လွှတ်တော်ကိုယ်စားလှယ်တူကိုတက်ဆိုင်ရာမဲဆန္ဒနယ်မြေကမဲပေးပိုင်ခွင့်ရှိသူဦးကြီးရဲ့တည်ရာခိုင်နှုန်းနဲ့တောင်ကနေဖေရှားကွန်ပေးထားတဲ့ဥပဒေချမ်းကိုလက်မခံနိုင်ဘူးလို့ဒေါ်ဆန်းစုကြည်ကဒီကနေ့ပြောလိုက်ပါတယ်။ဒီကနေ့ကျင်းပတဲ့ပြည်သူ့လွှတ်တော်အစည်းအဝေးပြီးပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာဒေါ်ဆန်းစုကြည်ကအခုလိုပြောလိုက်တာဖြစ်ပါတယ်။ဒီ right of recall နဲ့ပတ်သက်လို့အညိုကလက်မခံခဲ့ဘူး။ဒီဟာပြောင်းကိုပြောင်းအောင်ဥပဒေအတိတ်ပဲမရှိဘူးတရားခိုင်နှုန်းကနေပြီးဒီဟာကိုစလုပ်မယ်။ဒါပေမဲ့အစပဲရှိသေးတယ်နော်။ဒီလို right of recall ဆိုတရားခိုင်နှုန်းကလက်မထိုးပြီးဆိုရင်လုံးဝမဲ့ကိစ္စကြီးအများကြီးလွှတ်တော်တစ်ခုအတွင်းမှာဒါမျိုးတွေဖြစ်နေမယ်ဆိုရင်တခြားအလုပ်တောင်ကလုပ်ဖို့အချိန်ရှိတော့မှာမဟုတ်ဘူး။အဲ့ဒီဥပဒေချမ်းကိုအခုကျင်းပနေတဲ့လွှတ်တော်အစည်းအဝေးမှာအတည်ပြုပြဋ္ဌာန်းပေးဖို့အတွက်ပြည်တော်စုရွေးကောက်ပွဲကော်မရှင်က
ပြီးခဲ့တဲ့ဩဂုတ်လ14ရက်နေ့ကစပေးဖို့တောင်းဆိုခဲ့တာဖြစ်ပါတယ်။မနေ့ကတော့ပြည်သူ့လွှတ်တော်ဥက္ကဋ္ဌသူတော်ဦးရွှေမန်းနဲ့တွေ့ဆုံမှုမှာလွှတ်တော်ကိစ္စ၊ပါတီကိစ္စနဲ့နိုင်ငံရေးကိစ္စတွေဆွေးနွေးတာဖြစ်တဲ့အကြောင်းအသေးစိတ်ကိုတော့ထုတ်ပြန်ပြောဆိုမှာမဟုတ်ဘူးဆိုတဲ့အကြောင်းကိုဒေါ်ဆန်းစုကြည်ကပြောပါတယ်။ဒီသတင်းကို RF သတင်းတော်ကိုမျိုးတန်ခိုင်ပေးပို့တာပါခင်ဗျာ။သူတော်ဦးရွှေမန်းကိုပြည်တော်စုကြန့်ခိုင်ရင်းနဲ့ဖွံ့ဖြိုးပါတီပူးတွဲဥက္ကဋ္ဌတာဝန်ခံတွေဖယ်ရှားရမှာဗိုလ်ချုပ်မှုကြီးဟောင်းဦးတန်းရွှေနောက်ွယ်ကနေမပါကြောင်းနဲ့ဒါဟာဖယ်ရှားတာမဟုတ်ပဲတာဝန်အလှည့်ကျလွှဲပြောင်းရယူတာဖြစ်ကြောင်းပါတီရဲ့လက်ရှိပူးတွဲဥက္ကဋ္ဌဦးထေးဦးကပြောကြားလိုက်ပါတယ်။ဒီကနေ့ပြည်သူ့လွှတ်တော်အစည်းအဝေးပြီးကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာဦးထေးဦးကသတင်းတော်တယောက်ရဲ့မေးမြန်းချက်ကိုဖြေကြားခဲ့တာပါ။အဲ့ပါခင်ဗျားတို့ထင်မြင်စားချက်ပဲနောက်နောက်ခုကလည်းကျွန်တော်ပြောမယ်ခင်ဗျားပြောတဲ့အတုံးလုံးကဒါခင်ဗျားတို့ထင်ရဟိုစိတ်ထဲမှာရှိတဲ့ဥစ္စာပြောနေတာလားတော့ကျွန်တော်မသိဘူးဖယ်ရှားတာမဟုတ်ဘူးကျွန်တော်တို့တာဝန်တွေကိုဒီလိုပဲအလက်ကြပြောင်းနေတယ်ခင်ဗျားဥပမာဆိုတာအပြင်တော့ကျွန်တော်ထွေတင်းမှုကနေပြီးတော့မှနော်ထွေတင်းမှုကနေပြီးတော့မှကျွန်တော်ဒုတိယဥစ္စာတက်သွားတယ်အဲကျွန်တော်ရှိရသူရာဤဝိညာဉ်ဟာဒုတိယဥစ္စာတက်လာတယ်အဲ့တော့လည်းပုံစံပဲလေဒီပုံစံနဲ့ဒါဘုံလုံးကောင်ကနေဆုံးဖြတ်ပြီးလုံနေပါတီတိုင်းမှာရှိပါတယ်ခင်ဗျားတို့ကဘောလုံးမိုင်းပြောင်းလဲပြောင်းလဲလို့ပြောနေတယ်တကယ်တော့မပြောင်းဘူးပေါ်ပြီးစီလုံးညီမှုရှိအောင်ဖြည့်တာပဲရှိတယ်ကြည့်ကြည့်လိုက်အရင်တော့ဟိုစီစီပြရဲ့စီးရင်နဲ့အခုစီးရင်နဲ့ကြည့်ကြည့်ပါအင်းအားများလာတာပဲရှိပါတယ်ကြောင်းသားတာရှိလို့လားဒီနေ့ကျင်းပတဲ့ပြည်သူ့လွှတ်တော်နဲ့အမျိုးသားလွှတ်တော်အစည်းအဝေးမှာပြည်တော်စုကြန့်ခိုင်နေတဲ့ပုံမေးပါတီကကိုယ်စားလှယ်တွေကအခုကျင်းပတဲ့လွှတ်တော်အစည်းအဝေးတွေကိုရက်ဆိုင်ပေးဖို့တင်ပြတာဟာပါတီနဲ့မသက်ဆိုင်ကြောင်းညင်းဆိုခဲ့ပါတယ်လွှတ်တော်ကိုယ်စားလှယ်တာဝန်ရုပ်သိမ်းရေးဆိုင်ရာဥပဒေချမ်းမှာပါတဲ့မဲဆန္ဒရှင်တိရခိုင်တို့ကကန့်ကွက်ရင်လွှတ်တော်ကိုယ်စားလှယ်တာဝန်ကနေရုပ်သိမ်းနိုင်တယ်ဆိုတာကိုသူ့အနေနဲ့ထောက်ခံကြောင်းကိုလည်းဦးထေးဦးကပြောကြားခဲ့ပါတယ်။ဒီသတင်းကို RFA သတင်းတော့ကိုမျိုးတန့်ခိုင်ပေးပို့လိုက်တာပါခင်ဗျာ။ဒီတော့တည်းမှာပဲပြည်သူ့လွှတ်တော်ဥက္ကဋ္ဌသူရဦးရွှေမန်းနဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါ်ဆန်းစုကြည်တို့ဟာဒီကနေ့ကျင်းပတဲ့ပြည်သူ့လွှတ်တော်အစည်းအဝေးအပြီးမှာတော့ပြည်သူ့လွှတ်တော်ဥက္ကဋ္ဌရုံးခန်းမှာထပ်မံပြီးတည်ထောင်ပြဆိုခဲ့ပါတယ်။ပြည်ကြရကပြည်တော်စုကြက်ခိုင်နဲ့ဖွံ့ဖြိုးပါတီရဲ့ပူးတွဲဥက္ကဋ္ဌတာဝန်ကနေသူရဦးရွှေမန်းကိုဖယ်ရှားပြီးတဲ့နောက်ပိုင်းဒေါ်ဆန်းစုကြည်နဲ့တည်ထံတွေ့ဆုံတာဒါဒုတိယအကြိမ်ဖြစ်ပါတယ်။မနေ့ကလည်းပြည်သူ့လွှတ်တော်ဥက္ကဋ္ဌရုံးမှာပဲအခုလိုတွေ့ဆုံဆွေးနွေးခဲ့ပြီးတွေ့ဆုံဆွေးနွေးတဲ့အကြောင်းအရာတွေကိုတော့အသေးစိတ်ထုတ်ပြန်တာမရှိပါဘူးခင်ဗျာ။တိုင်းဒေသကြီးနဲ့ပြည်내အတော်များများမှာရေဘေးဒဏ်ခံနေရပြီးရွှေကောက်ပွဲအတွက်ပြင်ဆင်ရမယ့်အချိန်နီးကပ်နေတဲ့အတွက်လက်ရှိကျင်းပနေတဲ့လွှတ်တော်အစည်းအဝေးတွေကိုအပြီးရဆိုင်ပေးဖို့ပြည်သူ့လွှတ်တော်မှာတင်သွင်းတဲ့အရေးကြီးအဆိုကိုပြည်သူ့လွှတ်တော်ဥက္ကဋ္ဌသူရဦးရွှေမန်းကပယ်ချလိုက်ပါတယ်။အဲ့ဒီအရေးကြီးအဆိုကိုပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးသိန်းထွန်းကတင်သွင်းတာဖြစ်ပြီးလွှတ်တော်ဥက္ကဋ္ဌသူရဦးရွှေမန်းကသူ့အနေနဲ့အဲ့ဒီအဆိုကိုကြိုးစိုးကြောင်းနဲ့အရေးကြီးတဲ့ဥပဒေတွေပြဋ္ဌာန်းပြီးမှသာလွှတ်တော်အစည်းအဝေးတွေကိုရန်နာမှာဖြစ်ကြောင်းပြောကြားထားတာပါ။အခုတင်ပြချက်အတွက်ကြိုးစိုးတယ်။သူရရင်ဥက္ကဋ္ဌတရားအနေနဲ့နာယကတရားအနေနဲ့မိမိတို့နိုင်ငံနဲ့နိုင်ငံသားအကျိုးစီးပွားအတွက်ဆောင်ရွက်ရမယ်ဥရီများအထုံနိတုစွာပဲလွှတ်တော်ဆိုင်ရာလုပ်ငန်းတော်များဦးစားပေးပြီးတော့အမြန်ဆုံးပြည့်မြောက်အောင်ဆောင်သားမယ်ဆိုတဲ့အကြောင်းတင်ပြတဲ့တင်ပြချက်တင်ပြသူများနဲ့ထောက်ခံသူများလွှတ်တော်ကိုယ်လည်းများများတစ်ဆင့်တိုင်းပြည်ကိုအသိပေးတင်ပြပါတယ်။ဒါပြင်လွှတ်တော်ကိုယ်စားလှယ်တွေအနေနဲ့ရေဘေးသင့်ဒေသတွေပြန်လည်ထူထောင်ရေးနဲ့ကယ်ဆယ်ရေးလုပ်ငန်းတွေမဲဆွယ်စီယုံကြီးလုပ်ငန်းတွေအတွက်ဆောင်ရွက်လိုတယ်ဆိုရင်လွှတ်တော်ကနေခွင့်ယူနိုင်ကြောင်းကိုလည်းသူရဦးရှင်မန်းကပြောပါတယ်။အဲဒီနေ့ကျင်းပတဲ့အမျိုးသားလွှတ်တော်မှလည်းအလားတူအရေးကြီးအဆိုကိုတင်သွင်းခဲ့ရမှာအဲ့ဒီအဆိုကိုမနက်ဖြန်မှဆွေးနွေးဆုံးဖြတ်မှဖြစ်ကြောင်းသိရပါတယ်။ဒီသတင်းကို RFA သတင်းတော့ကိုဝင်းအောင်တိုးပေးပို့လိုက်တာပါခင်ဗျာ။ဒီမလာရှိရနေ့ရွေးကောက်ပွဲမှာဝင်ရောက်ရှင်ပြန်မယ်လွှတ်တော်ကိုယ်စားလှယ်လောင်းတွေအနေနဲ့လာမယ့်စက်တင်ဘာလ10ရက်နေ့ကနေစပြီးနိုဝင်ဘာလ6ရက်နေ့အထိမဲဆွယ်စီယုံနိုင်တဲ့အကြောင်းကိုပြည်တော်စုရွေးကောက်ပွဲကော်မရှင်ကနိုင်ငံရေးပါတီတွေစီကိုအကြောင်းကြားစာပေးပို့လိုက်ပါတယ်။မဲဆွယ်စီရင်ကာလကိုစက်တင်ဘာလ10ရက်နေ့ကနေနိုဝင်ဘာလ6ရက်နေ့ထိရက်ပေါင်း60ဆိုပြီးသတ်မှတ်တာဟာလုံလောက်တဲ့အချိန်ကာလဖြစ်တယ်လို့ရွေးကောက်ပွဲကော်မရှင်ညွှန်ကြားရမှုဦးလှမောင်ချိုကပြောပါတယ်။စီရင်ရေးဆိုတာပေါ့နော်။ကိုယ်မဲရရှိဖို့အတွက်ပါတီဝင်တူကသူကအစားရက်ဒုဒုသူစီရင်ထားမှသူမဲရနိုင်တာပေါ့နော်။ဥပမာပြကျွန်တော်အမှတ်လောင်းဆိုပါဆို။အဲရန်ကုန်မြို့ရန်ကင်းမြို့နယ်မှာကျွန်တော်ဝင်ရေးခံဆိုအစားရက်ရန်ကင်းမြို့နယ်မှာရှိတဲ့လူတွေအတွက်ကိုကျွန်တော်လုံးလုံးခွင့်ပြည့်ကောင်တူရဲ့လူဝင်ဆန္ဒတွေသူရဲ့လူလာချက်ဖြစ်နိုင်အောင်ကျွန်တော်ကအောင်ပြေးထောက်ရှင်ကျွန်တော်စီဦးရတာပေါ့ဒါမဲဆွယ်စီဦးနဲ့စပါတီတို့လည်းကောင်ပုံကူတို့လည်းကောင်မဲပေးဖို့အတွက်ကိုဒါစီဦးနာပါခင်ဗျအဲ့တော့အစိုးရရဲ့လှုပ်ထားခဲ့ဒီရက်ပေါင်း60ပုံဘယ်နည်းမဲ့ပေးဒါလုံးလုံးရပါတယ်ဒါကျွန်တော်တို့ကနိုင်ငံတကာနဲ့တိုင်းရှင်ပြီးတော့ကြည့်ရတာဖြစ်ပါတယ်ခင်ဗျလွှတ်တော်ကိုယ်စားလှယ်လောင်းတွေအနေနဲ့စက်တင်ဘာလ10ရက်နေ့မနေ့6နာရီကနေနိုဝင်ဘာလ6ရက်နေ့ည12နာရီထိမဲဆွယ်စီဦးနိုင်တယ်လို့ရွေးကောက်ပွဲကော်မရှင်ကနိုင်ငံရေးပါတီတွေစီပေးတဲ့အကြောင်းကြားစာမှာဖော်ပြထားပါတယ်။ဒါအပြင်ကိုယ်စားလှယ်လောင်းတွေဟာ
သူတို့ရဲ့မူဝါဒတွေလမ်းစဉ်တွေကိုပိုစတာတွေနဲ့ကြော်ညာမယ်ဆိုရင်သက်ဆိုင်ရာမြို့နယ်စီမံသားရေးကော်မတီစီကနေခွင့်ပြုချက်တောင်းခံရမယ်လို့ဆိုပါတယ်။နိုဝင်ဘာလ10ရက်နေ့ရွေးကောက်ပွဲမှာဝင်ရောက်ရှင်းပြဖို့အတွက်လွှတ်တော်ကိုယ်စားလှယ်လောင်းအမည်စင်တင်သွင်းထားတဲ့သူ6189ယောက်ရှိပြီးလွှတ်တော်ကိုယ်စားလှယ်လောင်းအရေးချင်းတွေနဲ့ကန့်ညီမှုရှိမရှိကိုခရိုင်ရွေးကောက်ပွဲကော်မရှင်ရုံးခွဲတွေမှာဒီကနေ့ကစပြီး10ရက်ကြာစီစဉ်နေပါတယ်။ဒီသတင်းကို RFA သတင်းတောင်မတ်ရွှေရင်မြင့်စုပေးပို့တာပါခင်ဗျာ။လာမယ့်နိုဝင်ဘာရွေးကောက်ပွဲမှာအကျဉ်းသားတွေကိုမဲပေးခွင့်ပေးဖို့အင်းစိန်ထောင်မှာဖန်ဆီးခံထားရတဲ့တက္ကသကျောင်းသားကောင်းဆောင်ကိုပိုင်ရဲသူကဒီကနေ့တရားရုံးကြီးမှာတောင်းဆိုလိုက်ပါတယ်။ရန်ကုန်မြို့ကျော်ရထားမြို့နယ်တရားရုံးထုတ်အပြီးမှာဒီတက္ကသကျောင်းသားတမကခေါင်းဆောင်ကိုပိုင်ရဲသူကပြောကြားလိုက်တာပါ။ကျွန်တော်ရဲ့ဖွဲ့စည်းပုံအခြေခံဥပဒေထဲမှာပြည်တွင်းစစ်မဖြစ်လို့ရှိရင်ဒီဘက်ကြီးကျော်စစ်မဖြစ်နိုင်ငံတွင်းစစ်ဘုလှုပ်ရှားမှုကြီးကြီးမားမားမဖြစ်လို့ရှိရင်မဲပေးခွင့်ရှိရဆိုပြီးတော့သောင်းရှိဖွဲ့မှုရှင်ဦးတွေမှာပါတယ်ဒါပေမဲ့ရွေးကောက်ပွဲကော်မရှင်ဥပဒေထဲမှာကြတော့အချုပ်သားပဲမဲပေးခွင့်ရှိတယ်အကြသားအကျဉ်းသားမဲပေးခွင့်မရှိတဲ့အပိုင်းပါတယ်အဲ့တော့ဒီသောင်းရှိဖွဲ့စည်းပုံရှင်ကဥပဒေနဲ့ဝီရောဒီဖြစ်မဲ့လို့ရှင်ဒီသောင်းရှိဖွဲ့စည်းပုံရှင်ကဥပဒေပါတဲ့ဥပဒေတိုင်းတာအတည်ယူရမယ်ဆိုပြီးတော့ကြာထားတာရှိတယ်ဟိုကျွန်တော်တောင်းဆိုတဲ့ဟာအစ်စ်တောင်းဆိုတာမျိုးမဟုတ်ဘဲနဲ့ငါကိုရှိပြီးသား right ကိုပေးဖို့တော့တောင်းဆိုတာပါဟုတ်အဲ့ဒါအကျဉ်းသားတွေမဲပေးခွင့်ရဖို့တဲ့အရေးကြီးပါတက္ကသကျောင်းသားကောင်းဆောင်နှစ်ဦးဖြစ်သူကိုပိုင်ရဲသူနဲ့ကိုဇေယျလုံလို့ဟာတက်မတော်သားလွှတ်တော်ကိုယ်စားလှယ်တွေလွှတ်တော်ထဲကနေထွက်ခွာသွားဖို့တောင်းဆိုဆန္ဒပြခဲ့တဲ့အတွက်နိုင်ငံတော်အကြီးအကဲပြက်စီမှုပုံမှန်905ခါခွေနဲ့ဖမ်းဆီးထိန်းသိမ်းခံထားရဖြစ်ပါတယ်။ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကနေထုတ်ပြန်ထားတဲ့ဥပဒေတွေမှာအချုပ်ကျနေတဲ့အချုပ်သားတွေသာမဲပေးခွင့်ရထားပြီးဒီအကျဉ်းကျနေသူတွေကိုမဲပေးခွင့်မပြုဘူးလို့ဖော်ပြပါရှိပါတယ်။ဒီသတင်းကို RFA တင်တော့ကိုကျော်လွင်ဦးနဲ့ကိုအောင်သိန်းခါတို့ပြပို့လိုက်တာပါခင်ဗျာ။ဒီမိုကရေစီပညာရေးသပိတ်မောက်တောင်းဆိုလို့တာယာဝတီထောင်မှာဖမ်းဆီးခံထားတဲ့ကျောင်းသားတွေကိုတရားစွဲရတဲ့ပုံမှန်တွေဟာဥပဒေနဲ့မညီညွတ်လို့ပြက်ပြဲတယ်ဆိုတဲ့ရှောင်လဲချက်ကိုမျိုးနဲ့တရားသူကြီးကလက်ခံလိုက်တယ်လို့သိရပါတယ်။အစိုးရနဲ့လွှတ်တော်ကသပိတ်မောက်ကျောင်းသားတွေနဲ့ဆွေးနွေးပြီးတောင်းဆိုချက်ကိုလိုင်လျောမယ်လို့သဘောတူထားတဲ့အတွက်ဒီသပိတ်မောက်ကျောင်းသားတွေဟာဥပဒေနဲ့မညီညွတ်တဲ့အစုအဝေးဆိုတဲ့အကြောင်းမဟုတ်သလိုတခြားဆွဲချက်တင်လာတဲ့ပုံမှန်တွေကလည်းဥပဒေနဲ့မညီညွတ်လို့ပြက်ပြဲတဲ့အကြောင်းတင်ပြလိုက်တာဖြစ်တယ်လို့တရားလွှတ်တော်ရှင်နေဦးလမျိုးမြင့်က RFA ကိုပြောပါတယ်။ဒီအမှုတစ်ခုလုံးဒီ right initiative မူလကရင်ပြည့်ပြည့်နေသောတရားစွဲသူဖြစ်တဲ့အတွက်ကြောင့်သဘောတည်းဒီတရားလွတ်တော်လေးပဲဒီအမှုတစ်ခုလုံးပြည့်ပြည့်ဖို့ဆိုပြီးတော့ရုပ်ရက်တရားသူကြီးရဲ့ဖြင့်ခရံတရားသူကြီးခံရတဲ့ဒုတိုင်းဒီတရားလို့တင်ပြဖို့ဒီဆောက်လာတင်လိုက်ပါတယ်အဲ့ဒါကိုပြည့်ပြည့်ပြည့်လက်ခံပါတယ်လက်ခံပြီးလို့ရှိရင်နောက်တစ်မျိုးကြီးဆောက်လာချက်ပေးမယ်ပြည့်အမိချမယ်သပိတ်မောက်ကျောင်းသားတွေကိုဖြိုခွဲဖို့မြို့နယ်အုပ်ချုပ်ရေးမှူးကအမိန့်ထုတ်ပြန်တာဟာလည်းဥပဒေရဲ့အနှင်းပြတ်မရှိဘဲဆောင်ရွက်တာဖြစ်တဲ့အကြောင်းနောက်တစ်ခါပုံမှန်95ခါခွေနဲ့တရားဆွဲတဲ့ကိစ္စကလည်းရဲအရင်မပိုင်တဲ့အမှုဖြစ်ပေမဲ့ရဲကပဲတရားဆွဲတဲ့အတွက်ဥပဒေနဲ့မညီညွတ်ဘူးလို့ရှောက်လဲခဲ့တဲ့အကြောင်းရှင်းနေဦးလာမျိုးမြင့်ကပြောပါတယ်။ဒါကြောင့်အခုရှောက်ထားချက်တွေကိုမြို့နယ်တရားသူကြီးကနေတဆင့်ခရိုင်နဲ့တိုင်းတရားသူကြီးတွေစီကိုအစစ်အစစ်တင်ပြပြီးနောက်တစ်ပတ်အင်္ဂါနေ့ယုံကြည်မှဆုံးဖြတ်မယ်လို့သိရပါတယ်ခင်ဗျာ။သတင်းအစီအစဉ်ပထမပိုင်းမှာရှင်မကြခင်မှာတော့ဆက်သွယ်မြင်းမြန်ချက်တွေသတင်းပြဖို့ချက်တွေကိုနားဆင်ရမှာပါ။ကဲကိုနေရင်အခုတော့တောင်းဆန်းစုတီရဲ့ဒင်းစာရှင်လွယ်အကြောင်းကိုအမတို့ရင်တင်ဆက်ရအောင်နော်ဟုတ်ကဲ့ပါဒီနေ့ဖြတ်တော်စီဝဲပြီးမှာတောင်းဆန်းစုတီဒင်းစာရှင်လွယ်ပြုလုပ်ခဲ့ပါတယ်ဒီအကြောင်းနဲ့ပတ်သက်လို့ကျွန်တော် RF သတင်းတော့မဝရမိုးမြစ်ဆက်ပြီးတင်ပြပါလိမ့်မယ်ခင်ဗျဟုတ်ကဲ့ဒီနေ့ဟာလွှတ်တော်အစည်းအဝေးတွေပြန်လည်စတင်တဲ့ပထမဆုံးနေ့ဖြစ်ပါတယ်ပြည်သူ့လွှတ်တော်ဥက္ကဋ္ဌသူရောက်ရွှေမန်းကိုပြည်ခိုင်ပြိုးပါတီပူးတွဲဥက္ကဋ္ဌဖြစ်ကနေဖယ်ရှားခံရပြီးနောက်ကျင်းပတဲ့လွှတ်တော်ဖြစ်ပါတယ်အခုကျင်းပတဲ့လွှတ်တော်မှာလွှတ်တော်ကိုယ်စားလှယ်တာဝန်ရုပ်သိမ်းခြင်းဆိုင်ရာဥပဒေကြမ်းကိုအတည်ပြုပေးဖို့ပြည်အောင်စုရွေးကောက်ပွဲကော်မရှင်ကစာပေးဖို့တောင်းဆိုထားတာနဲ့ပတ်သက်ပြီးဆက်လက်လှုပ်ဆောင်မဲ့အခြေအနေတွေကိုလွှတ်တော်နာယကသူရောက်ရွှေမန်းကအတည်ပြုပြောကြားခဲ့ပါတယ်ဒီကနေ့ပြည်သူ့လွှတ်တော်အစည်းအဝေးအပြီးမှာထောင်ဆန်းစုကြည်ကသတင်းစာရှင်းလင်းပွဲကျင်းပခဲ့ပြီးအဲ့ဒီဥပဒေကြမ်းနဲ့ပြည်ခိုင်ပြိုးပါတီတွင်အပြောင်းလဲဖြစ်ပေါ်ခဲ့တဲ့အပေါ် NLD ပါတီရဲ့ရည်တည်ချက်ကိုပြောကြားခဲ့ပါတယ်။ပြည်အောင်စုရွေးကောက်ပွဲကော်မရှင်ကပြည်သူ့လွှတ်တော်ကိုတင်သွင်းထားတဲ့လွှတ်တော်ကိုယ်စားလှယ်တာဝန်ရုပ်သိမ်းခြင်းဆိုင်ရာဥပဒေကြမ်းနဲ့ပတ်သက်ပြီး NLD ပါတီအနေနဲ့လက်မခံကြောင်းထောင်ဆန်းစုကြည်ကပြောပါတယ်။လွှတ်တော်ကိုယ်စားလှယ်တဦးကိုသက်ဆိုင်ရာမဲဆန္ဒနယ်မြေကမဲပေးပိုင်ခွင့်ရှိသူဦးရေရဲ့တရားခိုင်နှုန်းနဲ့ဖြုတ်ချပိုင်ခွင့်ပေးထားတဲ့ဥပဒေဟာလုံးဝလက်ခံနိုင်စရာမရှိဘဲအတိတ်ရဲ့မရှိတဲ့ဥပဒေဖြစ်နေတယ်လို့လည်းပြောပါရယ်။မြို့သားဒီမိုကရေစီအဖွဲ့ချုပ်ကမဲဆန္ဒရှင်ပြည်သူရဲ့20ရာခိုင်နှုန်းကလက်မခံမှဖြုတ်ချနိုင်တယ်ဆိုပြီးတင်သွင်းခဲ့တာဖြစ်ပါရယ်။ခုတင်သွင်းလာတဲ့ဥပဒေမူကြမ်းဟာသွေးရသားရောမဟုတ်ပဲပါတီတွင်းပြည်ထနာကိုလွှတ်တော်တဲ့အထိဆွဲယူလာတယ်လို့မျိုးဖြစ်နေတယ်လို့လည်းဒေါက်ဆန်းစုကြည်ကနိုင်ငံသားသတင်းတော်တဦးကိုဖြေကြားပါတယ်။ပြည်ခိုင်ဖြိုးပါတီထိပ်ပိုင်းခေါင်းဆောင်အပြောင်းလဲနဲ့ပတ်သက်ပြီးဒေါက်ဆန်းစုကြည်ကပါတီတွင်းကိစ္စနဲ့လွှတ်တော်တွင်းကိစ္စကိုခွဲခြားမြင်ရမှာဖြစ်ကြောင်းပြောပါတယ်။
ဒီဟာကပါတီရင်းကိစ္စနဲ့လွတ်တော်ရင်းကိစ္စကိုဖဲပြုံများဒါနဲ့ပတ်သက်လို့ချက်ချင်းဖြေပေးဖို့ဆိုတာမမေ့ရသေးဘူးအခုကြည့်ရမှာပေါ့ဘာဖြစ်လဲဆိုတော့အခုအတိတ်ရာဂိုင်းနှုတ်ရုပ်သိမ်းတဲ့ right of call ဟာအဖွဲ့ချုပ်ကကိုယ်စားလှယ်တဲ့အချက်မှပါတယ်အဲ့တော့ဒါဟာအန်တီရင်းနဲ့ဆိုင်တဲ့ကိစ္စလည်းဖြစ်တယ်နောက်စောင့်ကြည့်ရမှာပေါ့ဘယ်လိုဖြစ်မလဲဆိုပြည်ခိုင်ပြိုးပါတီတွင်ထိပ်ပိုင်းခေါင်းဆောင်အပြောင်းလဲဟာပြုပြင်ပြောင်းလဲရေးကိုအထောက်အကူဖြစ်စေလားလို့သတင်းတော်တအူးကမေးမြန်းရမှာဒေါက်ဆန်းစုကြည်ကအဲ့ဒီကိစ္စဟာမီဒီယာတွေကတုံ့တက်ရမှာဖြစ်ကြောင်းပြောပါတယ်။ဒါကမီဒီယာကတုံ့တက်မှာဖြစ်တယ်။ဒီတယောက်ချင်းတယောက်ချင်းကိုကြည့်ပြီးတော့ဘယ်သူတွေဟာဘယ်လောက်အထိပြုပြင်ပြောင်းလဲရေးကိုအထောက်အကူပြုမယ်ဆိုတာဒီဟာမီဒီယာရဲ့တာဝန်မီဒီယာရဲ့အလုပ်ပဲ။ပြည်ခိုင်ပြိုးပါတီခေါင်းဆောင်ပိုင်းတွေယာရုကဖယ်ရှားခံရတာဟာတော်စုနဲ့ရင်းနှီးလို့ဆိုပြီးဖယ်ရှားခံရတယ်လို့ပြောနေကြောင်းအဲ့လိုဖြစ်တဲ့အတွက်မိတ်ဆွေနဲ့တွားနိုင်လားလို့ဒင်းနောက်တူကမေးမြန်းရမှာဒေါက်ဆန်းစုကြည်ကအခုလိုဖြေပါတယ်အဲမဟုတ်ပါဘူးဒီအချိန်မှာဆိုရင်ဘယ်လိုအတကယ်မိတ်ဆွေစစ်တယ်စစ်တယ်လဲဆိုတာပေါ်လာမယ်ဆိုတော့မိတ်ဆွေများအချင်းမှာပို့ပြီးတော့အချင်းချင်းကြားမှာပို့ပြီးတော့ခိုင်ခံ့သွားဖို့ပဲရှိတာပေါ့မနေ့ကဒေါက်ဆန်းစုကြည်ဟာပြည်သူ့လွှတ်တော်ဥက္ကဋ္ဌသူရဦးရွှေမန်းနဲ့တနာရီကြော်ကြားတွေ့ဆုံဆွေးနွေးခဲ့ပါတယ်ဘာရီဆွေးနွေးကြလဲဆိုတာကိုတော့ထုတ်ပြန်ပြောကြားခြင်းမရှိပါဘူးဒါပြင်မနေ့ကညနေပိုင်းကဒေါက်ဆန်းစုကြည်ဟာ NLD ပါတီကလွှတ်တော်ကိုယ်စားလှယ်တွေနဲ့တွေ့ဆုံခဲ့ပြီးလွှတ်တော်ကိုယ်စားလှယ်တာဝန်ရုပ်သိမ်းခြင်းဆိုင်ရာဥပဒေချမ်းနဲ့ပတ်သက်လို့ NLD ပါတီကလက်မခံနိုင်ကြောင်းရည်တည်ကြဖို့ဆွေးနွေးခဲ့ကြပါတယ်ရှင်။ဒါတော့ကျွန်တော် RF သတင်းတော့မဝေရမုံမြင့်တင်ပြသွားတာပါခင်ဗျာ။ဒေါက်တာရှင်များရှင်။ RF ကနေရုပ်မြင့်တင်ပြအစီအစဉ်တွေကိုညပိုင်း၈နာရီခွဲကနေ၉နာရီအထိနေ့စဉ်သတင်းနဲ့ဆောင်းပါအစီအစဉ်တွေထုတ်လွှင့်ပေးနေပြီးဒီအစီအစဉ်တွေကို EshaSat 7 ဂျူရူနဲ့ New Skies ဂျူရူတွေကနေနေ့စဉ်၃ချိန်ဖမ်းယူကြည့်ရှုနိုင်ပါတယ်။လက်ကင်ဖုန်းတွေမှာ RFA Mobile App ကို Google Play Store နဲ့ iTunes Store တွေကနေဆွဲယူ Install လုပ်ပြီးအချိန်မီကြည့်ရှုနားဆင်ဖတ်ရှုနိုင်ပါကြောင်းသိပေးအပ်ပါတယ်ရှင်။RF ရဲ့အင်္ဂါနေ့ညအစီအစဉ်တွေဆက်လက်အတန်းလွှင့်နေပါရခင်ဗျာ။မခင်ခင်ရေအခုတော့ကျွန်တော်တို့ဒီလွတ်တော်ပိုင်းဆိုင်ရာအကြောင်းလေးဆက်ပြီးတင်ပြရအောင်နော်။ဟုတ်ကဲ့ပါ။လွတ်တော်ကိုယ်စားလှယ်တာဝန်ရုပ်သိမ်းရေးဆိုင်ရာဥပဒေကြမ်းကိုအတည်ပြုပြဋ္ဌာန်းနိုင်မှုလာမယ့်ဩဂုတ်လ20မှာနောက်ဆုံးထားပြီးတော့ပြည်သူ့လွတ်တော်နိုင်ငံတရားဥရှင်မန်းကဒီဆွေးနွေးအတည်ပြုပေးဖို့ဆိုပြီးတော့ဒီနေ့အစည်းအဝေးမှာပြောပါတယ်။ဒီဥပဒေကြမ်းရဲ့ရက်ခတ်မှုနဲ့ပတ်သက်ပြီးတော့ပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးရဲထွန်းကို RFA တင်းတောက်ကိုကျော်သူကဆက်သွယ်မိနေထားပါတယ်ရှင်။အငယ်ဦးရတော်ခင်ဗျာဒီနေ့12ချိန်မြောက်လွတ်တော်အစည်းအဝေးတွေပြန်ဆရမှာပေါ့လေပြောင်စုလွတ်တော်အစည်းအဝေးမှာလွတ်တော်ကိုယ်စားလှယ်တွေတာဝန်ကနေပြန်လဲရုပ်သိမ်းတဲ့ဆိုတော့ဥပဒေကြမ်းကိုတင်သွင်းတယ်လို့သိရပါတယ်ဗျာအဲ့ဒါဘလို့များအချိန်တွေထူးကြပါလဲဗျာလွတ်တော်နိုင်ငံကကနေပြီးတော့ဒီမဆန္ဒရှင်တွေရဲ့1%ကနေပြီးတော့တိုင်တန်းနိုင်တယ်ဆိုတော့ဟာပိတ်နေနေတယ်ဖွဲ့စည်းပုံချင်ရဥဒေမှာပြဋ္ဌာန်းထားချက်ဖြစ်လို့ဒါကိုပြင်မယ်ပြင်ဖို့ကြိုးစားတဲ့အခါမှာကြိုးစားခဲ့ပေမဲ့လည်းအဲ့ဒီကောက်စားမအောင်မြင်ခဲ့ဘူးအဲ့ဒီအခြေအနေတွေကိုရှင်းပြပြီးတော့လွတ်တော်တဲ့ရောက်နေတဲ့နိုင်ငံရေးပါတီတွေနဲ့တိုင်ပင်ပြီးတော့ဒီဟာပြဋ္ဌာန်းနိုင်ရေးအတွက်ဆက်လက်ဆောင်ရွက်သွားမယ်လို့ကိုသူရှင်းပြတာပါ20ရက်နေ့နောက်ဆုံးထားပြီးဥဒေကြမ်းကော်မတီကနေအစီရင်ခံစာပြင်ပါလိမ့်မယ်ဒီဥရေကျန်းကိုလည်း NLD ပါတီကအန်ဒီဒေါ်ဆန်းစုကြည်ကလည်းမဲဆန္ဒနယ်မြေတရားခိုင်တုံးကနေဖြုတ်ချနိုင်နေဆိုတာမဖြစ်သင့်ဘူးဆိုပြီးတော့လည်းနေပြီးတော့မှရှိတဲ့သတင်းတော်တွေနဲ့သတင်းသာရှင်းလင်းပွဲတွေလုပ်ခဲ့တယ်လို့ကျွန်တော်သိရပါတယ်။အငယ်တို့ဘက်ကရောဘလို့များမြင်တယ်လဲဗျာဒီကိစ္စနဲ့ပတ်သက်ပြီးတော့ပေါ့ကျွန်တော်တို့ဟိုထွက်တော်ဥက္ကဋ္ဌကိုဒီကံပြိုးပါတီဥက္ကဋ္ဌတာဝန်ကရုပ်သိမ်းလိုက်တာအနောက်သူ့ကိုလည်းတက်ဆိုင်ရာသူ့မဲဆန္ဒနယ်ကနေပြီးတော့1%ကနေပြီးတော့တောင်းဆိုတာအဲ့ဒီကိစ္စတွေမရှိခဲ့ဘူးဆိုရင်တော့ဒီဥပဒေကြမ်းကစောစောပိုင်းကတည်းကထွက်သွားဖို့ပဲဗျ။ဒါပေမဲ့ဒီသူတို့ဒီဒီခံပြိုးပါတီတွင်မှလည်းပြန်လည်ပို့တိုက်မှုတွေရှိတဲ့အခါကျတော့အခုနောက်ဆုံးဒီအချိန်မှာပေါ်လာတဲ့အခါကျတော့လက်တုံ့ပြန်ကြီးဆိုတဲ့သဘောမျိုးဆောင်လာတော့ NLD ပါတီအနေနဲ့ဒေါက်ဆန်းစုကြည်တို့အနေနဲ့လည်းဒါကိုမလိုလားတာဖြစ်ပါလိမ့်မယ်။အပြင်မှာရှင်တဲ့အနေနဲ့တခြားပါတီကကိုယ်စားလှယ်တွေအမတ်တွေရဲ့စကားကိုနားထောင်ကြည့်ရတာလဲသူတို့ကဒါကိုအခုပြတ်ထန်းဖို့အတွက်ပိတ်လိုလိုလာလာရှိကိုမရကြဘူး။ဒီလိုဥပဒေဆိုတာကရှိတဲ့ဥပဒေလိုများပြောနိုင်မလားဗျ။ရှိတင်ပါတယ်ဗျဒါအခုဒီမိုကရေစီခေတ်ဆိုတာသူကအပြန်အလှန်အထင်းကြောင်းလေးတစ်နှစ်မှာကိုကထည့်ထားရတယ်အဲ့တော့လွတ်တော်ကိုယ်စားလှယ်ဒီပြည်သူလူထုကရွေးကောက်တင်ပြလိုက်တာဖြစ်တယ်သူ့မှာပြောပိုင်ဆိုပိုင်ခွင့်နောက်ပြည်သူလူထုတွေဆောင်ရွက်ပိုင်ခွင့်အဲအစိုးရအုပ်ချုပ်ရေးရန်တရားပေါ်မှာထိန်းကျောင်းနိုင်ခွင့်ဒါတွေကိုပေးထားတယ်သူ့ကိုကြတော့ပြန်ပြီးတော့ဖြုတ်ချဖို့အတွက် check and balance လုပ်နိုင်တဲ့ရန်တရားတစ်ခုကိုထည့်မထားဘူးဆိုလို့ရှိရင်ဘယ်သူမှဖြုတ်လို့မရဘူးဆိုသူကထင်ရဆိုင်တော့မှာအဲအဲ့လိုမျိုးတွေမဖြစ်အောင်အတွက်
di ure le pia tempo lura. Mama, toto, wamba ten, di lura dangai ne, sure haga, padi zon di movie kema, di yedraga, alergu soup, nine, yedra kete, drejamalo, nene malabo, no, era leu, don't dani jara, kibale. A goodi, tada mara, general tada, le konga nibi, tau, a ku, pia tempio,ตรุเลเทมาอกุไตตันท่าได้อหมู่ฤดูเข้าชาผู้ด้วยเนาะโหดีหัวขึ้นมั้ยส่วนแหละอัจฉริยะใต้ไม่ชื่อหรอกดีอัจฉริยะกาละด้วยมามาคิดเต็มมูบ่มาปะทันเต็มมูโลตลอดกูแหละอะญาซูอ่ะเอลอสันดาชี้จ๋าน่ะนี่มาบ่ตลอดลาแม้ตลอดตะตันมาก็หมุฉะไม่ล้วยไม่ได้ชื่อเนี่ยกิษะขึ้นไปได้อะแกตะเสร็จได้ป่ะเปียพี่ไข่ปูปาดีบักก็ลึดตอกูซะเลยดีก็นี่พี่รอลึดตอ2เยมาลึดตอ4เวดีบ่ดิยะซ้ายเป้บ่สุบิอโซตินด้วยญาละเลยช
matin, Palumia Mamalevia. Turo ten piare, a so puget hemagaro, a cool lechi, ye being in Sainiare, Tesau, Paubiavare, Noto, Cosele, Ga, Tasaya, Tidu, Ludune, Ochoe, Anava, Puezine, now NGO, and Bounsa Bido, Luadari, Tacunibo, Tene, Tacunibo, Lure, Surehau, to Taubiavare.Now the Kua, the Soya Puanin, Yizi, a debutame Uberi Bule, Indian Sansa, a debut Bibu, Sure Hale Pavari. A Kane solution, General, Chingwe Kesan, Pada Bido, Soto Yet, the Bija Yabo Lure. Now Kukanga, the Yabo Chini, Jinatara Kesala, Yetu Lure, no Aluham Yuri Garo, the Tapa, Lau Dreama, Indian Tate, Lotia Shida, Lopido, Jane, Kesari, Yana Pido, Yibi Kesa Kese, Yasin de Nelu, Kendiara.ที่เดียวด้วยจู่จะเอาเนาะชี้นี่เดียวลูกจะเนาะต้องได้ไปที่ลูกต่อโอกาสน่ะอู้ก็ย่อที่ลูกต่อเรียสัยบีบุกิสาวว่าปารีเนียดูนุ่งจารามิวชีบาบิเลยเปล่าอันนี้ด้านลูกต่อมาก็ต่อจ่ายอะไรก็ที่ทุกโบเมฆไฟไล่เจ้าเขาอ่อนตัวเรือลูกเจ้าว่าเลยลูกต่อคู่เจริญก็ลูกจะสัยบุตรบ่ตัวเรือสุดเด็ดเด็ดสิบย่อจันรู้ปีดูลูกต่อก็โอกาสก็ต่อปีดูลูกต่อคู่เรือกันที่ส่งเดียวลูกเนี่ยอู้ดาก็พี่น้องสุดโต่งเนี่ยไทยเนี่ยส่วนพี่น้องสุดโต่งคู่เรื่องกันนี่ส่งเดียวลูกเนี่ยอู้ดาก็พี่น้องสุดโต่งเนี่ยไทยเนี่ยส่วนพี่น้องสุดโต่งคู่เรื่องกันนี่ส่งเดียวลูกเนี่ยอู้ดาก็พี่น้องสุดโต่งเนี่ยไทยเนี่ยส่วนพี่น้องสุดโต่งคู่เรื่องกันนี่ส่งเดียวลูกเนี่ยอู้ดาก็พี่น้องสุดโต่งเนี่ยไทยเนี่ยส่วนพี่น้องสุดโต่งคู่เรื่องกันนี่ส่งเดียวลูกเนี่ยอู้ดาก็พี่น้องสุดโต่งเนี่ยไทยเนี่ยส่วนพ
Russian. The Bawa PN, Yajayokere, Dainty Daji, Dinevega, Yibetin, Diduriaboa, Janet Turangi, Songyan Nambune, Nubumashia, Majimba, Patizo, Democracy, Turu Yuka, Wedgie, Opinia, Mete, Nikan, Dirarita, a cook, Jimba, Met, Senate Jame, now, Ludo, Siwe, Rego, Yasai, Babo, Jacan, whom you party, Jongo, Mune, Messanane, Biduludo, Gozale, Utang Tonga, Dini, Yeji, so ten to Engavare, Ubre, Buye, Menai, Pete, Ludoma, Yejine, Sore, Ubre, Piatan, Babo, Shine, Dere, Ludo. Yanabu Mapitin down there. Leshi Male, Lotto goes a Yotany Saya, Ubri, Jaha, Cosalerita, Yichi, Etre, Chile, Sunibu, Lu and Nirelo, Muta Democracy, Puerto, NLD, Vidrotto goes a letter to some Yamanga Piovare. Antonado Lotto Lucia is the day. The two season at two Ubri, you are my heart, Janita, Skinny, the Rao. I don't know, and the Captain Masia Solution. Campaigning period, Yawari, Arimatania, Mantano Lucia, Sita, Pibia, or Lokayama, Aradam, the Noro, Yasimus, the Wom Duli, Yamia signed in the Mantano, Kabima, Eighty, Toma Petano, and I campaigning to Arma, Yiji Gai Loram. I write to recourse now. My impatient and a late, and we call the Nolo to go to the letter, Yanaba de Biro, Yankani Arasro, I write to recall the character of Chicago. Dile Sunia Maroya. Now, even a little beamly. The Maturari or Sima Hogel at again, Mesa Nashin Tigela, that is she did. No, now just some time out of the girl, Sigela, so that some of the most solution, thank God, I could let it go to power and beetle and what you pay. I may have been low or mother. Beetle one can lean a little bit out of the South Ombre Tower and the Maturum and a little chimney. Peter Lutter, Okata, Tuya Ushimanga, D. Sogo, Josobe, Lutter, Yanama, Mahope, Nangane, Nanganari, Josiba, Sangyame, Ubidi. Lotto Saya Lung and Rego, a Miazon Pima on Sanya Dome, Ludini, Jojavare. Muta Lotto Maro, Lotto Yaname, Sisinapada Dimanetama, Sunway Sontia Melo Diavare. Muta Lotto Gozale, Upo Mianga. I
ไอ้สูตรเจนเอาเจนเอาตั้งก็แค่เลยจ้ะเดี๋ยวนั้นก็ซื้อไว้เลยยัดแล้วแกจะยัดดีสัวแล้วปีเราซื้อแล้วซื้อไปแล้วลูกบ้านเออนับวิ่งอะไรเนี่ยเดี๋ยวซื้อตอนไหนก็เจนเอารู้มาชิมมันดีเลยละไม่เอาไปก่อนเลยทำไมอย่างว่าปุ๋ยอะไรมาชิมมันดีปีว่าไม่อุ่นเลยจ้าสิ่งใดไปหมดเนาะน่ารู้ตอนนี้มาคุยไปช่วยเนี่ยรู้อุ่นเลยอะไรใหญ่เลยอะไรกูรู้ที่ทำไปเราอยู่ในตัวแกไม่สุ่ยแต่ไม่เจนเอารู้ว่ารู้ตอนเดือ
จมารุยาบ่เนาะอะล่ะตบบ่บ่ว่าตั้วกุญีโหล่ะตบบ่โหล่ะจมารุยาเนี่ยหานูบ่มาไม่จมารุเลยสัวတော့ตลอดกุญีเนี่ยอุบิธีไม่รู้ยินตรุบ่หลุดจักมาเลยไม่ได้หรอกกูตะแกโหลว่าไม่ยินยันเนาะกูตลอดเรียกวินวีปิดขัดเลยยายเนี่ยตะบิ้วบ่เนี่ยตลอดมาบ่รู้มาแยกดูไม่ได้หรอกสุรุษิมบ่အဲ့ဒါဒီရိကဲလေးလောက်တာလားဆန်လားအဆိုးအပွဲအဓိကဒါကိုလုပ်ရမယ်အဲ့လွတ်တော်ကုသရေကတော့ message ပေးရမယ်လွတ်တော်ကုသရေလွတ်တော်လုံးမလုပ်ခင်းနဲ့ရေးပေးကြီးလုပ်ကြတယ်လည်းဒါလည်းသဘာဝမကျဘူးဗျမြို့သားလွတ်တော်ကုသရေဥလှဆွေကတော့ရွေးကောက်ပွဲကိုပို့ပြီးဦးစားပေးတဲ့အတွက်လွတ်တော်ကိုရှင်းနာတဲ့လို့ပြောပါတယ်ဟိုပြောနေရှိတဲ့လူကတော့နေပေါ့ဗျာဒါမှမဟုတ်ဒီအချိန်မှာတော့ရွေးကောက်ပွဲကပို့ပြီးတော့ဦးစားပေးတဲ့လို့ကျွန်တော်မြင်တယ်ရတော့ပေါ့နော်နိုင်တော့ကျွန်တော်တို့လှုပ်လိုက်မယ်နိုင်တော့လှုပ်လိုက်ပြီးတော့ဒီကိစ္စကကျွန်တော်တို့ဒီအစိုးရလက်ထက်ဒီလွတ်တော်လက်ထက်မှာမပြတ်နိုင်တဲ့ဟာတွေအများကြီးရှိတယ်ဗျအဲဒါမှတော့အကုန်လုံးကိုပြောင်းဖြတ်မယ်ဆိုရင်တော့စိတ်ကူးရင်ဆက်ပါတယ်ဟိုနောက်လူတွေ့ပြလိုက်ပေါ့နောက်လာဘယ်သူလာလာပေါ့ကိုဆက်လောက်ရလဲလှုပ်ပေါ့ဟုတ်လားဒါအခုမှစပြီးတော့ democratization သွားတော့တော်တော်ရှိမှာပေါ့ချက်ခင်ကွန်မြူရေးပါတီရဲ့ကိုယ်စားလှယ်ကအခုလိုလွှတ်တော်ကိုရန်နာဖို့အတွက်အရေးကြီးဆိုတင်သွင်းခဲ့တာနဲ့ပတ်သက်ပြီးတရားလွှတ်တော်ရှင်နေဥက္ကဋ္ဌကတော့အခုလိုသုံးသပ်ပါတယ်ရှင်ကျွန်တော်အမြင်ကတော့အခုအချိန်မှာရေးပေးကိစ္စအကြောင်းဆိုတဲ့အကြောင်းပြချက်ဟာလုံလောက်တဲ့အကြောင်းပြချက်မဟုတ်ဘူးဒီလွှတ်တော်ကိုရက်စီခြင်းနဲ့အကြောင်းနဲ့ပတ်သက်ပြီးခိုင်နှုံတဲ့အကြောင်းပြချက်မရှိလို့ရေးပေးကိုပြတာရေးပေးအတွက်အဓိကတာဝန်ရှိတာကအစိုးရမှာတာဝန်ရှိတယ်လွှတ်တော်မှာတာဝန်မရှိဘူးတော့ဒါကြောင့်မို့လို့ဒီအကြောင်းပြချက်စီခိုင်လုံတော့မှန်ကန်တော့မတော့အကြောင်းပြချက်ပါဘူး။အဲဒါဖြစ်ရင်ဘာဖြစ်လို့လွတ်တော်ကိုရက်ချင်တယ်လဲဆိုတော့ပြည်ခိုင်ချိုးပါတီထဲမှာအကွဲအပြဲဖြစ်နေတယ်။အဓိကကတော့ဒါဥရွှေမဥဆောင်နဲ့ဥစုနဲ့အဲနောက်ကျန်တဲ့တစ်ဖက်ကပေါ့ဗျာဒီတမတော်ဘက်ကအမကန်နေဥဆောင်နဲ့ဥစုနှစ်ခုအကြားဖြစ်နေတဲ့ပြဿနာဟာမပြတ်မသားဖြစ်နေသေးတယ်။အဲတော့ဒီအခြေအနေမျိုးမှာလွတ်တော်ကိုပြန်ပြီးတော့ထိုင်မယ်ဆိုရင်လွတ်တော်မှာဥရွှေမအနေနဲ့အတော်အတန်ရှင်းလင်းမှုအခွင့်အရေးတွေရနိုင်တယ်လွတ်တော်ကနေတစ်ဆင့်လွတ်တော်အမတ်တွေကိုပြည်သူတွေကိုသူပေးခြင်းနဲ့ message တွေပေးခြင်းနဲ့ပရိသတ်တွေပေးလို့ရတယ်။ဒါမျိုးတွေကိုမလိုလားလို့ကျွန်တော်အနေနဲ့ဒီလွတ်တော်ကိုရပ်ဖို့တောင်းဆိုတယ်လို့ပဲထင်တယ်။တခြားလုံလောက်တော့အကြောင်းပြချက်တော့သူတို့မှမရှိပါဘူး။လွတ်တော်မှာအခုအရေးတကြီးအဖြစ်နဲ့လွတ်တော်ကိုယ်စားလှယ်တာဝန်ယူသိမ်းခြင်းဆိုင်ရာဥပဒေကြမ်းကိုဆွေးနွေးဖို့ရှိနေပါတယ်။ဒီဥပဒေကြမ်းကိုပြီးခဲ့တဲ့ရက်ပိုင်းကပြည်တော်စုရွေးကောက်ပွဲကော်မရှင်ကအတီးပြုတ်ပြတ်ထန်းပေးဖို့ပြည်အောင်စွလွတ်တော်နိုင်ငံကထံကိုတဝင်လွှာပေးဖို့ထားတာလည်းဖြစ်ပါတယ်။ပြည်အောင်စွလွတ်တော်နိုင်ငံကသူရဦးရှင်မန်းကလည်းသူ့ကိုလွှတ်တော်ကိုယ်စားလှယ်ဖြစ်ကနေရုပ်သိမ်းပေးဖို့တိုင်တန်းထားတာရှိတဲ့အကြောင်းလာမယ့်ဩဂုတ်လ20ရက်နေ့မှာနောက်ဆုံးထားပြီးလွှတ်တော်ကိုယ်စားလှယ်တာဝန်ယူသိမ်းခြင်းဆိုင်ရာဥပဒေကြမ်းကိုပြန်လည်တင်ပြကြဖို့လည်းဒီနေ့လွှတ်တော်စည်းဝေးမှာပြောသွားပါရရှင်။ဒါကတော့ဒီလွှတ်တော်စည်းဝေးတွေကိုရနာဖို့ဆိုပြီးတော့ကြက်ခဲကွန်မြူရေးပါတီလွှတ်တော်ကိုယ်စားလှယ်ကတင်ပြခဲ့တာနဲ့ပတ်သက်ပြီးအမြင်တွေကိုကျမတက်ဆက်ပေးခဲ့တာပါကဲကိုနေရင်ရေးသူရဦးရှင်မင်းနဲ့တောင်ဆန်းစကြည်ရဲ့ဆက်ဆံရေးချင်းလေးအကြောင်းလေးပြောပြဖို့ရှိတယ်နော်ဟုတ်ကဲ့ပါသူတို့နှစ်ယောက်ဟာဒီမဟာမိတ်ဖြစ်တယ်ဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးသုံးသပ်ပြောဆိုချက်တွေကိုကျွန်တော်စုစည်းတင်ပြထားတာပါခင်ဗျဟုတ်ကဲ့ပါကြက်ခိုင်ဖွံ့ဖြိုးပါတီရဲ့ဥက္ကဋ္ဌရာထူးကနေဖယ်ရှားခံရတဲ့သူရဦးရှင်မင်းဟာမဟာမိတ်ဖြစ်တယ်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌတောင်ဆန်းစကြည်ကသတင်းတော့တွေကိုနေပြီးတော့မှဒီကနေ့ထုတ်ဖော်ပြောဆိုလိုက်ပါတယ်သူရဦးရှင်မင်းနဲ့တောင်ဆန်းစကြည်တို့ရဲ့ဆက်ဆံရေးနီးစပ်မှုကိုအများစုကသိရှိထားပြီးဖြစ်ပေမဲ့အခုလိုမဟာမိတ်ဖြစ်တဲ့ဆိုတဲ့အကြောင်းအတီးလင်းပြောလိုက်တဲ့အတွက်နောက်ဆက်တွဲမေးခွန်းတွေလည်းပေါ်ထွက်ခဲ့ပါတယ်။ဒါကြောင့်သူရဦးရှိမန်းနဲ့မဟာမိတ်ဖြစ်တဲ့အတွက် NLD ပါတီအတွက်ရရှိနိုင်တဲ့အကျိုးတရားဒါမှမဟုတ်ပြည်သူလူထုအတွက်ရနိုင်တဲ့အကျိုးတရားဘယ်လိုရှိနိုင်လဲလို့ NLD ပါတီရဲ့ပြောဆိုခွင့်ရှိသူဦးညံဝင်းကိုမေးကြည့်တော့သူကအခုလိုပြောပါတယ်။ကျွန်တော်တို့နားလည်တာတော့ညာသူရဦးရှိမန်းတို့လိုတတ်မတော်တာဝန်ကြီးယူတဲ့ပုဂ္ဂိုလ်တွေဟာဒီမိုကရေစီစိတ်ဓာတ်မျိုးနဲ့ရက်တည်နေတာမျိုးညာရင်ပြည်သူလူထုအကျိုးရှိမှာပဲဗျာ။ဒီကတော့သူပြောတဲ့အသေးပဲကကျွန်တော်တို့နိုင်ငံကြီးပုံမှာယုံကြည်တဲ့အမြင်မျိုးသူ့စုမှာလည်းရှိတယ်ဒါဟိုမှာအမိတ်ပြောတာပါ။ဒါနဲ့ပတ်သက်လို့1999ခုနှစ်က NLD ပါတီရဲ့လွှတ်တော်ကိုယ်စားလှယ်တဦးဖြစ်ခဲ့ပြီးလက်ရှိမှာတော့ပိုအိုမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ် PNL ရဲ့ဥက္ကဋ္ဌဖြစ်တဲ့ဦးခွန်မြင့်ထွန်းကမြန်မာနိုင်ငံရဲ့အပြောင်းအလဲမှာအဖွဲ့အားလုံးဟာမဟာမိတ်ဖြစ်တဲ့လို့သုံးသပ်ပြောဆိုပါတယ်။ဥရှင်မှသူရမှာမိပါလို့ပြောပြီးတော့အစိုးရကသူ့ရဲ့ရန်သူဖြစ်ပါတယ်လို့တော့မပြောဘူးလေကျွန်တော်တို့မြင်ပါတော့
အားလုံးကတော့တယောက်နဲ့တယောက်ကတော့မဟာမိတ်ပြုကြရမှာပဲဒီမိုစီအတွင်းကူပြောင်းရေးဆိုတဲ့ပြောင်းလဲရေးပေါ်မှာတော့အပြောင်းလဲကိုလိုလားတဲ့ကိုအားလုံးလောက်ကင်ဆောင်ရွက်ကြဖို့လိုတယ်ဆိုတော့အခြေခံမှာတော့ကျွန်တော်တို့နားလေလေဥပမာဖြစ်စေရင်ကျွန်တော်တို့ဒီနိုင်ငံကအတိတ်တည်းများကိစ္စပေါ့ဗျာတော့ပြခရက်စီဆွေးနေတော့အဲဒီနိုင်ငံအတိတ်တည်းများကိစ္စကိုဆွေးနေတဲ့အခါမှာအရင်ကအစိုးရဘက်ကတော့ UN နဲ့တရုတ်နဲ့အာဆီယံနဲ့ပဲဆိုတော့ကျွန်တော်တို့နိုင်ငံနေတဲ့တရုတ်နိုင်ငံတကူတွေပါတာထက်ကိုအခြားနိုင်ငံတွေပါလာရင်ကျွန်တော်တို့ရဲ့အချုပ်ချာအာဏာပုံရိပ်ကပိုပြီးကောင်းစီမှာပေါ့နော်ဒါကြောင့်မို့လို့ကျန်တဲ့နိုင်ငံတွေကိုလည်းအပြည့်အစုံအနေနဲ့ပါဝင်ရေးပေါ့ဆိုတော့ကျွန်တော်တို့တစ်ဖက်ဖက်နဲ့หนีပြီးတော့တစ်ဖက်ဖက်နဲ့ဝေးသွားတာမျိုးကတော့ဒါမှဖြစ်သင့်ကျွန်တော်အားလုံးနဲ့หนีဖို့လိုတာ哦အဲ့တော့ကျွန်တော်မြင်လာတော့အခုတောင်ဆန်းစုကြည်ကဒီဥရှမန်နဲ့ဟိုမဟာမိတ်ပြုပါတယ်ဆိုတာကတော့ဒါကတော့ကျွန်တော်အမြင်မှာကောင်းတဲ့ချက်ပါဘယ်လိုပဲဖြစ်ဖြစ်ပြည်ရင်ကြောင်းလေးအတွက်လိုလားလောက်ကြတဲ့နေရာမှာတူချင်းတယောက်ချင်းအရာအမြင်တွေမတူကြတာရှိပေမဲ့လို့အခြေခံကတော့ဟိုအပြောင်းလဲပေါ်မှာဟိုလောက်ကန်ဆွမ်းမှုမှာတူကြတယ်နောက်တစ်ခုကတော့အခုဥရှိမန်းလိုကသူဒီလိုအားနေတဲ့အချိန်မှာတော့တောင်ဆန်းစစ်ကြီးကသူ့အနေနဲ့လည်းအားနေတဲ့သူထိုးချတာမလုပ်ဘဲနဲ့ရက်တည်ပေးတာလည်းကောင်းပါတယ်အဲတစ်ဖက်တည်းမှာလည်းကျွန်တော်မြင်တာကတော့အစိုးရနဲ့လည်းတောင်ဆန်းစစ်ကြီးကမဟာမိတ်ဖြစ်မှာပါတစ်ဖက်ဖက်နဲ့နေပြီးတော့တစ်ဖက်ဖက်နဲ့ဝေးသွားတယ်ဆိုတာမျိုးမဟုတ်ဘူးလို့ပဲကျွန်တော်မြင်ပါတယ်မြန်မာနိုင်ငံရဲ့လေလာသုံးသပ်သူဒေါက်တာရံမျိုးသိန်းကတော့သူရဦးရွှေမန်းကို NLD နဲ့ပူနီးဆက်အောင်တွန်းပို့ပြီး2015အလွန်နိုင်ငံရေးကိုထိန်းချုပ်နိုင်အောင်ဆောင်ရွက်တဲ့နီးပရိယာများဖြစ်လင်မလားဆိုတဲ့တန်တရားဖြစ်မိတဲ့အကြောင်းပြောဆိုပါတယ်ကျွန်တော်တို့မြန်မာနိုင်ငံတွဲမှာပေါ်ပေါက်နေတဲ့လွတ်တော်နိုင်ငံရေးနောက်အာဏာရပါတီတွင်အပြောင်းလဲနောက်အစိုးရနဲ့လွတ်တော်ဆက်ဆံရေးပုံစံတွေကြည့်မယ်ဆိုရင်ကျွန်တော်မြင်ကတော့တမယူးချပုံစံတဲ့လုံကဲနေတယ်လို့မြင်တယ်အဲ့ဒီလိုကျွန်တော်ကဘာလို့ပြောလဲဆိုတော့ဒီဖြစ်စဉ်တွေဟာအာဏာရပြည်တော်စုချက်ခံရင်းနဲ့ဖွံ့ဖြိုးရေးပါတီရဲ့နိုင်ငံရေးအရဗျူဟာမြောက်လှည့်ခွက်တွေလားနိုင်ငံရေးအရဗျူဟာမြောက်ကစားခွက်တွေလားနော်အဲ့ဒီလိုပုံစံမျိုးစဉ်းစားစရာအနေအထားတွေကိုတွေ့နေရတယ်အဲ့တော့လက်ရှိပြည်တော်စုချက်ခံရင်းနဲ့ဖွံ့ဖြိုးရေးပါတီရဲ့သူတော်ဦးရွှေမန်းအပေါ်ဆောင်ရွက်မှုကိုအကြောင်းပြုပြီးတော့ဒီနေ့ကျွန်တော်မြင်တွေ့လိုက်ရတာကတော့ဒေါ်ဆန်းစုကြည်နဲ့သူတော်ဦးရွှေမန်းရဲ့ဆက်ဆံရေးဟာအတော်ကြီးကိုနှိမ့်ကပ်သွားပြီးတော့မဟာမိတ်ဆိုတဲ့ပုံစံမျိုးတရားဝင်ထုတ်ဖော်ပြောတဲ့အနေအထားမျိုးထိရောက်သွားတာကိုတွေ့ရတယ်။အဲ့ဒီအခါကျတော့ပြည်ခိုင်ပြိုးပါတီတွင်ရဲ့ဗျူဟာမြောက်တွန်းပို့မှုတစ်ခုနဲ့ဒေါ်ဆန်းစုကြည်နဲ့သူတော်ဦးရွှေမန်းကြားမှာလေကမှုပူဖြစ်အောင်လှုပ်လိုက်တဲ့နိုင်ငံရေးအကွက်ရွှေ့မှုတစ်ခုလည်းဖြစ်နိုင်တယ်လို့ကျွန်တော်ကယူဆ။အဲ့ဒီလိုနိုင်ငံရေးအကွက်ရွှေ့မှုကိုဘာရွယ်ချက်နဲ့လုပ်တာလဲလို့ပြန်စဉ်းစားကြည့်တဲ့အခါမှာ2015ရွေးကောက်ပွဲအလွန်နိုင်ငံရေးအခင်းကျင်းမှာအာဏာရပြည်တော်စုချက်ခံရင်းနဲ့ဖွံ့ဖြိုးရေးပါတီဟာသူ့ပါတီ90ဖြစ်စီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်90ဖြစ်စီအစိုးရအဖွဲ့ကိုဥဆောင်တဲ့တမရနဲ့အစိုးရအဖွဲ့ဝင်အများစုဟာအာဏာရပြည်တော်စုချက်ခံရင်းနဲ့ဖွံ့ဖြိုးရေးပါတီနဲ့မကင်းတဲ့သူတွေဖြစ်ဖို့ကြိုတင်ရည်ရွယ်ပြီးတော့ပြင်ဆင်တဲ့နိုင်ငံရေးမဟာဗျူဟာမြောက်ခြေလှမ်းတွေဖြစ်နိုင်တယ်လို့ကျွန်တော်ထင်ပါတယ်ဘလိုပဲဖြစ်ဖြစ်မြန်မာအစိုးရနဲ့အာဏာပါတီတို့ရဲ့ဆောင်ရွက်ချက်တွေပေါ်မှာတော့ဒီမိုကရေစီအသွင်ကူးပြောင်းရေးကိုဘလောက်အထောက်အကူဖြစ်နိုင်မလဲဆိုတာကိုပြည်သူတွေကတန်တရားနဲ့စောင့်ကြည့်နေတာလဲတွေ့ရပါတယ်ခင်ဗျာ RF ရဲ့မြန်မာပိုင်းအစီအစဉ်တွေဆက်လက်တင်လွှင့်နေပါတယ်ခင်ဗျာမခင်ကြီးအခုတော့ဒီနိုင်ငံရေးနဲ့ပတ်သက်ပြီးသုံးသပ်ချက်တခုလည်းဆက်ပြီးတင်ပြရအောင်နော်ဟုတ်ပါတယ်ရှင်လာမယ့်ရွေးကောက်ပွဲမှာတမရပြည်ဝင်ရောက်ရွေးခံမှုဆန္ဒရှိတဲ့လွှတ်တော်ကြီးကဲသူရောက်ရွှေမန်းကိုပြည်ခိုင်ပြိုးပါတီရဲ့ထိပ်ပိုင်းယာယီကနေဖယ်ရှားလိုက်ပြီးနောက်ပိုင်းနိုင်ငံရေးရှေ့အလားအလာတွေနဲ့ပတ်သက်လို့စင်ကာပူနိုင်ငံခြေဆိုင်မြမရေးလေလာသုံးသပ်သူဒေါက်တာတင်မောင်မောင်တန်းကိုကျမတို့ဖွဲ့သားကုချောချောင်းကဆက်သွယ်မေးမြန်းတင်ပြပါလိမ့်မယ်ရှင်တမရလှုပ်ချင်တယ်လို့တရင်ဝင်ပြောထားတဲ့ပြည်သူ့လွှတ်တော်ဥက္ကဋ္ဌသူရောက်ဦးရွှေမန်းကိုပြည်ခိုင်ပြိုးပါတီရဲ့အကြီးအကဲနေရာနေဖယ်ရှားလိုက်တဲ့အတွက်ဒီရွေးကောက်ပွဲအပါဝတ်မှာဆိုင်ရှေ့လျှောက်မြန်မာနိုင်ငံရေးမှာဘယ်လိုအကျိုးဆက်တွေဖြစ်ပေါ်လာနိုင်တယ်လဲဘလောက်ထိအကြီးကြီးမားမားကြီးရက်ခတ်နိုင်ကြရှိပါလဲခင်ဗျာအဲ့ဒါတော့ဒီလိုရှိတယ်လေဗျာဒီရွေးကောက်ပွဲလုပ်တဲ့လုပ်နေတဲ့အနေအထားမှာတော့ဘာမှတိတ်ကြီးကြရဲ့ထိခိုက်စရာမရှိဘူးထင်တယ်ဒါပေမဲ့မရေရာမှုကပါလာတာပေါ့ဟုတ်တယ်မလားမရေရာမှုပါလာတော့ရွေးကောက်ပွဲအပြီးမှာအစိုးရဖွဲ့ဖို့သမရအဖြစ်ရွေးကောက်မှုကိစ္စမှာတော့ပို့ပြီးတော့မရေရာမှုကြီးညာလာအရင်တော့ကတော့ပြိုင်မဲ့လူ1နှစ်3ဆိုပြီးတော့လူရဲကိုယ့်ဟာကိုသတ်မှတ်ထားကြတယ်အခုတည်းကအဲ့ဒီချိန်က1နှစ်3နှစ်တယောက်ကိုပြိုင်လို့မဖြစ်လောက်အချိန်ကြီးရောက်သွားမလားအဲ့တော့ပြိုင်လို့ဖြစ်ဖို့အတွက်ဆိုတာလွတ်တော်ရေးကနေပြီးတော့သမရအတွက်ကိုယူတော့လွတ်တော်ရေးမှာပြည်သူကရွေးမှာမဟုတ်ဘူးအဲ့တော့လွတ်တော်ရေးမှာကိုယ့်ပါတီကမှကိုယ့်မထောက်ခံရင်တော့လည်းသိမ့်မလွယ်ဘူးပေါ့ဗျာဒါအမှရှင်းနေရမယ်ဟုတ်တယ်သူကဦးရွှေမန်းဟာ2012ခုနှစ်နောက်ပိုင်းမြန်မာနိုင်ငံရေးမှာ
ဖြစ်သွားတာပါ
ဟုတ်ကဲ့ပါအခုတော့သတင်းစီစဉ်ဒုတိယပိုင်းကိုထုတ်လွှင့်ပေးအောင်ကိုနေရင်ဟုတ်ကဲ့ခင်ဗျာ ကျပောင်းကိုယ်စေစေအုပ်ချုပ်ရေးတို့မြင့်ပြသင့်ပါကြောင်းထောက်ခံတင်ပြပါတယ်။ကိုကန့်ကိုပိုင်းအုပ်ချုပ်ခွင့်ရဒေသကိုစေအုပ်ချုပ်ရေးတို့မြင့်ပြဖို့အတွက်လောက်ကန်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးကျော်နေနိုင်ကထောက်ခံဆွေးနွေးခဲ့ပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလမှာဥပုံကြားရှင်ဦးဆောင်တဲ့ကိုကန့်လက်နက်ကိုင်အဖွဲ့နဲ့မြန်မာတပ်မတော်တို့တိုက်ပွဲတွေဖြစ်ပွားခ
တော်နိုင်ရကကသူရောက်ရှင်မန်းကဒီနေ့ပြောလိုက်ပါတယ်သူရောက်ရှင်မန်းကပြည်ခိုင်ပြိုးပါတီမှာသူ့ကိုပူတွဲဥက္ကဋ္ဌတာဝန်ကနေဖယ်ရှားလိုက်တာနဲ့ပတ်သက်ပြီးဒီနေ့ပြည်အောင်စုလွှတ်တော်မှာအတိအပြေပြောကြားရမှာအခုလိုပြောခဲ့တာပါရှင်ပြည်သူများစိုးရင်ပူပန်မှုရှိနေကြတာအမှန်ပဲဖြစ်ပါတယ်အဆိုပါပြည်အောင်စုကြံ့ခိုင်ရင်းနဲ့ကွန်ပျူတာဒီတွင်လက်တလောဖြစ်ပေါ်နေသောကိစ္စရပ်များကိုလွှတ်တော်အတွင်ယူဆောင်လာခြင်းမြူစီလိုပါကြောင်ပြောကြလိုပါတယ်တို့အရင်ကျွန်တော်ဒီပြည်သူ့လွတ်တော်ဥက္ကဋ္ဌအနှက်ကြပြည်တော်စုလွတ်တော်နိုင်ကပြည်တော်စုကြံခံရင်းနဲ့ဖွံ့ဖြိုးရေးပါတီဝင်ဖြစ်သလိုဤကိစ္စအတွက်လည်းတရားသက်ဆိုင်နေသည့်အတွက်ပြည်တော်စုလွတ်တော်ကိုလည်းများကိုလိုအပ်လောက်သာအတိပေးရှင်းလင်းတင်ပြခြင်းဖြစ်ပါတယ်ပြီးခဲ့တဲ့ဩဂုတ်လ23ရက်နေ့ကသူနဲ့ဦးထေဦးထံပြည်ခံပြိုးပါတီကနေစပေးပို့လာကြောင်းနဲ့အဲ့ဒီစာမှာပါတီထိပ်ပိုင်းခေါင်းဆောင်ထင်းထင်းစိတ်ဝမ်းကွဲပြားမှုတွေပါတီတွင်ဒီမိုကရေစီကျင့်သုံးမှုကိုပြက်ညက်ကွယ်ပြုပြီးပါတီရဲ့ပူးတွဲဥက္ကဋ္ဌတာဝန်ထမ်းဆောင်တာဟာသူတဦးရဲ့ဆန္ဒအရသာဆုံးဖြတ်ပြုလုပ်နေကြောင်းအပါအဝင်ပါတီရဲ့ဂုဏ်သိက္ခာထိခိုက်စေပြီးလာမယ့်ရွေးကောက်ပွဲအောင်မြင်ကိုထိခိုက်လာနိုင်တယ်စတဲ့အချက်တွေကိုဖော်ပြထားတယ်လို့လည်းပြောပါတယ်ဒီလိုအခြေအနေတွေပေါ်ပေါက်လာအောင်သူ့အနေနဲ့ယူရဲလှုပ်ဆောင်တာမရှိဘူးလို့လည်းသူရအရှင်မန်းကပြောပါတယ်ရှင်ဒီသတင်းကို RFA တင်းတော့ကိုမျိုးတန့်ခိုင်ပေးပို့လိုက်တာပါမြန်မာနိုင်ငံတော်ဘူဘန်ကပုဂ္ဂလိကဗန်တချို့ကိုပိတ်သိမ်းမယ်ဆိုတဲ့ကောလာဟလတွေဟာမမှန်ကန်ကြောင်းဘူဘန်ကဒီကနေ့ကြေညာချက်ထုတ်ပြန်ပါတယ်။ဘူဘန်ကထုတ်ပြန်တဲ့ကြေညာချက်ထဲမှာဘယ်ပုဂ္ဂလိကဗန်ကမှပိတ်သိမ်းဖို့အစီအစဉ်မရှိကြောင်းဖော်ပြပါရှိပါတယ်။ပြီးခဲ့တဲ့ဩဂုတ်လ16ရက်နေ့ကစပြီးဗန်တချို့ကိုပိတ်သိမ်းမယ်ဆိုတဲ့သတင်းတွေထွက်နေတာကြောင့်ငွေအနှံထားသူတွေကဗန်တွေမှာငွေတွေပြန်လည်ထုတ်ယူနေကြတာအများအပြားလို့သိရပါတယ်ဒီလိုငွေထုတ်ယူမှုတွေကြောင့်ပုဂ္ဂလိကဗန်တွေမှာငွေကြေးအတက်တဲပေါ်ပေါက်လာလို့ရှိရင်ဘိုးဘန်အနေနဲ့ကူညီထောက်ပံ့ပေးသွားမှာဖြစ်တယ်လို့လည်းကြေညာချက်မှာပါရှိပါတယ်ဒီသတင်းကို RFA တင်တော့မတ်မိုးကလျာဦးပေးပို့လိုက်တာပါခင်ဗျာထိုင်းနိုင်ငံဘန်ကောက်မြို့နယ်ကဘုံးပေါက်ကွဲမှုကြောင့်တိုက်စုံးလို့အယောက်20ရှိသွားပြီဖြစ်ပြီးတန်ရန်ရသူကလည်း120ဦးတရား
23ရှိသွားပြီလို့သိရပါတယ်ရှင်။သတင်းဒုတိယပိုင်းကိုတင်ပြခဲ့တာပါခင်ဗျာ။အရဖီအစီအစဉ်တွေဆက်လက်အတန်းလွင့်နေပါတယ်။အမကြီးအခုတော့ကျွန်တော်တို့အပတ်စဉ်ကဏ္ဍတွေစထုတ်လို့ရအောင်နော်။ဟုတ်ကဲ့ပါ။ကိုချင်းမီတင်ပြတဲ့ကဘာမကြီးမြန်မာပြည်အစီအစဉ်ကိုထုတ်လွှင့်ပေးပါမယ်ရှင်။ဒီတစ်ပတ်မှာတော့မြန်မာနိုင်ငံဟာခေတ်အဆက်ဆက်မီဒီယာအမျိုးမျိုးနဲ့ဖြတ်တန်းခဲ့ရမှာစစ်အာဏာရှင်စနစ်အောက်မှာရှိခဲ့တဲ့စနစ်ကအဆိုးဆုံးဖြစ်တဲ့အကြောင်းကိုဆွေးနွေးတင်ပြထားတာနှားဆင်နိုင်ပါတယ်ရှင်။တရားမျှတလူလာချင်းနဲ့မသွေးဒုက္ခဒုက္ခများလူစက်တဲ့ဘာမကျေသေးမြန်မာပြည်ကြီးရှိနေဖို့အတွက်ကျွန်တော်တို့နိုင်ငံတော်သချင်းကဖော်ပြထားတာကိုတွေ့ကြရပါလိမ့်မယ်။အထူးသဖြင့်လွတ်လပ်ရေးခေါင်းဆောင်များရဲ့အမျှော်မြင်ကြီးမှုကိုပြတ်တာတဲ့နိုင်ငံတော်သချင်းရဲ့ခြေစက်အပိုက်ဟာနိုင်ငံသားတိုင်းလိုက်နာထိမ့်သိမ့်ဆောက်ရှောက်ရမယ်အချက်လက်တွေကိုဖော်ညွှန်းထားပါတယ်။ဒါပေမဲ့မြန်မာနိုင်ငံကိုအာဏာရှင်စနစ်စတင်အသက်သွင်းလိုက်တဲ့အချိန်မှာတော့နိုင်ငံတော်သချင်းရဲ့ခြေစက်အပိုက်ကိုတော့စင်စါဖြတ်ခဲ့ကြပါတယ်။ဒါကြောင့်ပြည်တော်စုရဲ့အစ်စ်မှန်အမွေးနှစ်ဒီကိုမျိုးဆက်များစွာဟာတခြားတိကွင်မရကြတော့ပါဘူးအခုတော့နိုင်ငံတော်သချင်းဟာအင်္ဂါစုံနဲ့သချင်းတို့ဖြစ်လာပါပြီနိုင်ငံသားတိုင်းဟာနိုင်ငံတော်သချင်းရဲ့ခြေစင်းပိုင်မှာပါတဲ့တရားမျှတခြင်းလွတ်လပ်ခြင်းနိုင်ငံသားအလုံးစိတ်နှလုံးငြိမ်းချမ်းခြင်းအခွင့်အရေးတူညီမျှတပြီးဝါဒဖြူစင်တဲ့နိုင်ငံဖြစ်ချင်းဆိုတာတွေဟာပြည်တော်စုမြန်မာနိုင်ငံရဲ့အမွေအနှစ်အစ်စ်တွေပဲဖြစ်ပါတယ်အဲ့ဒီအမွေအနှစ်တွေကိုထိမ့်သိမ့်ဆောက်ရှောက်နိုင်မှကဘာမကြည်သေးမြန်မာပြည်ကြီးတည်ရှိနေမှာပဲဖြစ်ပါတယ်။ကမ္ဘာမကြီးမြန်မာပြည်ကြီးဖြစ်ဖို့အတွက်လွတ်လပ်တဲ့မီဒီယာစနစ်တစ်ခုရှိရမယ့်အကြောင်းကိုကျွန်တော်တင်ပြနေတာပဲဖြစ်ပါတယ်။ကျွန်တော်တို့မြန်မာနိုင်ငံဟာခက်ဆက်ဆက်မီဒီယာစနစ်အမျိုးမျိုးနဲ့ဖြတ်တန်းခဲ့ကြတာကိုကျွန်တော်တို့အားလုံးသတိပြုမိကြမှာပါ။အင်္ဂလိပ်ခေတ်မှာထွန်းကားခဲ့တဲ့မီဒီယာစနစ်လွတ်လပ်ရေးရပြီးတဲ့အချိန်မှာထွန်းကားခဲ့တဲ့မီဒီယာစနစ်တော်လိုင်းကြီးကောင်စီအာဏာသိမ်းပြီးတဲ့အချိန်မှာဆိုရှယ်လစ်ခေတ်မှာထွန်းကားခဲ့တဲ့မီဒီယာစနစ်1988စစ်အာဏာရှင်အာဏာသိမ်းပြီးတဲ့အချိန်မှာထွန်းကားခဲ့တဲ့မီဒီယာစနစ်အခု2008ဖွဲ့စည်းပုံအခြေခံဥပဒေအပြီးကြောင်းလဲလာတဲ့အစိုးရအုပ်မှာဖြစ်ပေါ်လာတဲ့မီဒီယာစနစ်အဲ့ဒီစနစ်တွေကိုတွေ့ကြရမှာပဲဖြစ်ပါတယ်။အဲ့ဒီမီဒီယာစနစ်တွေကိုလေ့လာကြည့်တဲ့အချိန်မှာကမ္ဘာမကြီးမြန်မာပြည်ကြီးဖြစ်ဖို့အတွက်ဘယ်စနစ်ကမှခိုင်ခိုင်မာမာရှိခဲ့တာမတွေ့ကြရပါဘူး။အဆိုးဆုံးကတော့စစ်အာဏာရှင်စနစ်အုပ်မှာပေါ်ပေါက်ခဲ့တဲ့မီဒီယာစနစ်ဟာအဆိုးဆုံးပါပဲ။စစ်အာဏာရှင်ဟာသူ့ရဲ့ကိုယ်ပိုင်မီဒီယာတွေကနေတဆင့်တစ်ဖက်သက်ဝါဒဖြန့်ကျီတွေနဲ့ပဲတလျှောက်လုံးကြီးပြင်းခဲ့ပါတယ်။တိုင်းပြည်ကိုပွင့်လင်းမြင်သာမှုမရှိပဲသူတို့လိုချင်တဲ့စကားလုံးတွေသူတို့ပုံစံသွင်းနေတဲ့အရာတွေကိုသာမီဒီယာကနေချပြခဲ့တာကိုတွေ့ကြရပါလိမ့်မယ်။တစ်ဖက်ကပြောရေးဆိုခွင့်ကိုပိတ်ပင်ထားပြီးပြိုင်ဘက်မရှိထူထောင်ခဲ့တဲ့မီဒီယာရန်ညားကြီးကိုကျွန်တော်တို့သတိရကြရပါလိမ့်မယ်။ဒါအပြင်ပြိုင်ဘက်ကိုနှီးပေါင်းစုံနဲ့ဖိနှိပ်ထားတာကိုလည်းတွေ့ကြရပါလိမ့်မယ်။အဲ့ဒီမီဒီယာစနစ်ကိုကျင့်သုံးတဲ့အခါမှာမီဒီယာထဲမှာအကျုံးဝင်တဲ့အလွှာတွေရှိပါတယ်။အဲ့ဒီအလွာတီးတီးကိုလည်းမီဒီယာကနေတဆင့်ချုပ်ကန်ပြီးသူတို့ရဲ့ဝါဒဖြန့်ကြီးရန်ရတွေဖြစ်အသုံးပြုခဲ့ကြတာကိုလည်းတွေ့ကြရပါလိမ့်မယ်။ပြန်ကြည့်မယ်ဆိုရင်အမှုပညာရှင်တွေပါဝင်တဲ့ရုပ်ရှင်ကောင်စီ၊သဘင်ကောင်စီ၊ဂီတကောင်စီ၊စာနယ်ဇင်းကောင်စီစသဖြင့်အမှုပညာရှင်တွေကိုလည်းမီဒီယာရန်ရအုံမှာထိန်းချုပ်ထားတာတွေ့ကြရပါလိမ့်မယ်။သူတို့ရဲ့ဝါဒဖြန့်ကြီးရဲ့အတွက်အဲ့ဒီအလွာပေါင်းစုံကိုနှီးပေါင်းစုံနဲ့အသုံးပြုခဲ့ကြပါလိမ့်။ဒါပေမဲ့စစ်အာဏာရှင်ဟာဘလောက်ကြီးပဲဖိနှိပ်မှုတွေနဲ့ထိ ंछ ုပ်ဖို့ကြိုးစားစီကမှုထိ ंछ ုပ်လို့မရတဲ့အလွှာတစ်ခုကိုကျွန်တော်တို့သတိပြုမိပါတယ်။အဲ့ဒါကတော့စပေးအလွှာပဲဖြစ်ပါတယ်။အဲ့ဒီစပေးစာရေးဆရာကြီးတွေကိုပြန်ကြည့်လိုက်မယ်ဆိုရင်အစိုးရအဆက်ဆက်ဖိနှိပ်မှုကိုလက်မခံတဲ့အာခံရတဲ့တတ်တိရှိတဲ့နိုင်ငံရေးအကျဉ်းသားဟောင်းတွေပြည်သူ့ဘက်ကရက်တည်ခဲ့တဲ့စာရေးဆရာကြီးတွေပါဝင်နေတာကိုတွေ့ကြရပါလိမ့်မယ်။အဲ့ဒီစာရေးဆရာကြီးတွေကိုကင်တွယ်လို့မရတဲ့အခါမှာစစ်တော်လိုင်းကြီးပါဝင်ဖွဲ့စည်းထားတဲ့စာပေစီစီရေးဆိုတဲ့စာပေကင်ပီတိုင်အဖွဲ့တစ်ဖွဲ့ကိုဖွဲ့စည်းပါတယ်။အဲ့ဒီစာပေကင်ပီတိုင်ကသူတို့စီတင်လာတဲ့စာတွေကိုသာစီစစ်ထုတ်ဝေခွင့်ပြုပါတယ်။ထုတ်ဝေသူတွေအကုန်လုံးစီမင်းစည်းကမ်းအနေနဲ့တင်းတင်းကြပ်ကြပ်ထိန်းချုပ်ခံခဲ့ရပါတယ်။အဲ့ဒီကြားထဲကမှစာပေပညာရှင်တွေဟာသူတို့ပေးခြင်းနဲ့သတင်းစကားတွေကိုပညာသားပါပါအမှုပညာမြောက်စွာနဲ့ပေးနိုင်ခဲ့ကြတာကိုလည်းတွေ့ကြရပါလိမ့်မယ်။အထူးသဖြင့်စာပေပညာရှင်တွေဟာအစိုးရဝါဒဖြန့်ချီစေခြင်းနဲ့ပုံစံမျိုးမရောက်အောင်ပထမနေကြပါလေ။ဒုတိယအဆင့်မှာတော့ပြည်သူလူကိုသူတို့ပေးခြင်းနဲ့သတင်းစကားတွေကိုရောက်အောင်ပေးကြပါလေ။ဒါဟာမီဒီယာရန်ရကြီးတစ်ခုလုံးမှာထိမ့်ချုပ်လို့မရတဲ့စာပေပညာရှင်တွေရဲ့စွမ်းပကပဲဖြစ်ပါတယ်။အဲဒါနဲ့အာဏာရှင်တွေဟာနောက်ပိုင်းမှာလွတ်လပ်ခွင့်ပေးတဲ့ပုံစံတွေကိုပြပါတယ်။အဲဒါကတော့
ချင်တော့အရင်ကတင်ပြခဲ့ဘူးသလိုပါပဲပုတ်ကလစ်ကပိုင်းသတင်းချန်နယ်တွေထုတ်ဝေခွင့်ပေးလာပါတယ်ဘယ်ကစတင်လဲဆိုတော့ဘောလုံးချန်နယ်တွေကစပါတယ်နောက်တော့သတင်းချန်နယ်ဆိုတဲ့နေရာမှာအမှုပညာသတင်းချန်နယ်တွေကိုထုတ်ဝေခွင့်ပြုပါတယ်ဘောလုံးချန်နယ်တွေအမှုပညာသတင်းချန်နယ်တွေဟာပထမဦးစားပေးကဘယ်သူတွေလဲလို့ပြန်ကြည့်လိုက်ရင်ထုတ်ဝေခွင့်ရရှိသူတွေဟာစစ်ထောက်လန်းရေးရဲထောက်လန်းရေးနဲ့ဌာနဆိုင်ရာတွေဖြစ်နေတာကိုတွေ့ကြရပါလိမ့်မယ်သူတို့စီကနေတဆင့်ဘောလုံးချန်နယ်လုတ်ချင်တဲ့အရက်သားတွေဟာအဲ့ဒါတွေကိုငှားရမ်းပြီးလုတ်ကြရပါတယ်ဒါကိုထောက်လန်းရေးကတ်လို့ခေါ်ပါတယ်အဲ့ဒီထောက်လန်းရေးကတ်နဲ့လုတ်ကင်ခဲ့တဲ့ဘောလုံးချန်နယ်တွေမြန်မာပြည်မှာပေါ်ပေါက်လာပါတယ်ကျွန်တော်တို့ရဲ့ပြည်သူတွေဟာလည်းအစိုးရအပေါ်ရှိတဲ့မီဒီယာရန်ကြက်တဲ့စာလို့ရှိရင်နောက်ထပ်ဖတ်စရာပုဂ္ဂလိကဂျာနယ်တွေပေါ်လာတဲ့အတွက်ဒါတွေကိုဝယ်ယူဖတ်ရှုအားပေးကြတာကိုလည်းတွေ့ကြပါတယ်မြန်မာပြည်မှာအဲ့ဒီကာလကရောင်းဝအကောင်းဆုံးဂျာနယ်ဟာပထမအဆုံးပေါ်ထွက်လာတဲ့ဘောလုံးဂျာနယ်တွေဆိုရင်မှမားပါဘူးကျေးဇူးတင်ပါတယ်ကျွန်တော်ဂျီမီပါတို့ပြေတို့ပြေကြုံသမွေအမြဲတည်ကိုချင်းနေတင်ပြတဲ့ကဘာမကျင်းမြန်မာပြည်အစီအစဉ်ပါရှင်။ဟုတ်ကဲ့ပါအခုဆက်ပြီးတော့ကျွန်တော်အပတ်စဉ်တင်ပြနေတဲ့လူငယ်ကြံလူငယ်တဲ့အစီအစဉ်ထုံးလင်းပါတော့မယ်ခင်ဗျာ။မြန်မာနိုင်ငံမှာလူပေါင်းတသန်းကျော်လောက်ရေဘေးဒုက္ခကြုံနေရပြီးပြည်တွင်းပြည်ပအလူရှင်တွေကကူညီနေပေမယ့်လုံလောက်မှုမရှိသေးပဲအခက်အခဲတွေရင်ဆိုင်နေရပါတယ်။ဒီလိုရေဘေးဒုက္ခတဲ့ကုညီကိုအကြောင်းသားလူငယ်တွေကလည်းတတတအားပါဝင်ဆောင်ရွက်နေပါတယ်။အထူးသဖြင့်ဗမာနိုင်ငံလုံးဆိုင်ရာကျောင်းသားတက္ကသိုလ်ကပြန်အဖွဲ့ချုပ်ဟာဒီမိုကရေစီပညာရေးကိုတပိတ်မောက်တောင်းဆိုလို့ဒေတာအသီးသီးကခေါင်းဆောင်တွေရိုက်နဲ့ဖမ်းဆီးခံရပါပြီမဲ့အဖမ်းမခံရဘဲကြံရိုက်ခဲ့သူတွေပြင်ပကနေတရားရင်ဆိုင်နေရတဲ့ကျောင်းသားတွေကပြည်သူအရေးအတွက်ရေဘေးကုညီတွေဝင်ရောက်ဆောင်ရွက်နေပါတယ်။ပြီးခဲ့တဲ့သတင်းပတ်ကဆိုရင်ရန်ကုန်မြို့မှာလှည့်လည်အလှူခံပြီးတဲ့နောက်ဘကိုတိုင်းနောက်ချမ်းကရေဘေးဒုက္ခသည်တွေကိုတွားရောက်ကူညီခဲ့ကြသလိုတချို့ကလည်းတခြားကျောင်းသားသမဂ္ဂတွေနဲ့ပူးပေါင်းပြီးစကိုင်းတိုင်းနဲ့မကွေးတိုင်းဘက်ကိုတွားပြီးကူညီခဲ့ကြပါတယ်။ဒီလိုအချိန်မှာကျောင်းသားတပိတ်မှာပေါဝင်လို့ငွေကျပ်သိန်းတရာအာမခံနဲ့ထောင်ကြီးချုပ်ကနေလွတ်ပြီးအမှုဆက်လက်ရင်ဆိုင်နေရတဲ့ဘက္ကသများအဖွဲ့ချုပ်ကကျောင်းသူမတ်ပူပူကလည်းရေဘေးကူညီရေးမှာတရကြကြပါဝင်နေပါတယ်။သူတို့အဖွဲ့ကပြည်မျိုးတစ်ဖက်ကံကမ္ဘာမျိုးနယ်ကဆက်စီယံကြီးရွာဘက်ကိုတွားပြီးကူညီခဲ့တဲ့အတွေ့အကြုံကိုအခုလိုပြောပြပါမယ်။တို့ကမနက်6နာရီကနေပြီးတော့ဆက်နေတဲ့ဒီအနောက်ဘက်ကဆက်စီယံပေါ့နော်အဲ့ဒီကိုထွက်တယ်။တို့10နာရီခွဲလောက်မှာဆက်စီယံရွာကိုရောက်တယ်။ရွာသားတွေအကုန်လုံးပြေးထွက်ပြီးတော့လာကြတယ်။ကလေးတွေတော့ပြေးထွက်ပြီးတော့လာကြတာပေါ့နော်။တို့ရေကျွန်တော်တို့လာတဲ့အချိန်မှာတို့ဝမ်းသာသွားကြတယ်။နောက်တစ်ချက်ကတို့တွေကအလူရှင်တွေလာမှစားမယ်ဆိုတဲ့ပုံစံမျိုးတွေအလူကျောင်းလေးချက်တွေရှိလာတယ်ပေါ့နော်ကျမတို့လာတော့အကုန်လုံးဝိုင်းကြည့်ကြတယ်သူတို့ရဲ့မျက်လုံးတွေထဲမှာကျမတို့ဒီမျောလင်းချက်ဒီနဲ့စောင့်နေကြတဲ့ပုံစံမျိုးတွေနဲ့ကျမတို့တွေ့ရတယ်ပေါ့နော်ခလေးတိတိလေးကိုပိုက်ပြီးတော့သူတို့ပြီးထွက်လာကြတယ်ပေါ့နော်ကျမတို့ဆန်လူတွေရဲ့နေရာမှာကိုလည်းအစိုးလေးဖြန့်ဖြန့်ပြီးတော့အဲ့မိခင်နဲ့ကလေးရောအဲ့ဒီနိုင်ကြပြီးတော့ကျမတို့ခောက်ဆဲတဲ့ဝီရဲ့ချိန်ကိုလည်းအတိုင်းပဲပထမကခလေးရဲ့ထုံးစံအတိုင်းဝိုင်းအောင်ကြတာပေါ့ဒါပေမဲ့ရွာလူတွေကခလေးကိုတန်းစီပါလို့ပြောတယ်ခလေးကိုတန်းစီပြီးတော့ကျွန်တော်ကြားလုံးဝီရဲ့မကြီးတော့ပြီဝီရဲ့ပြီးတော့အိုရီရှိပေါ့နော်အိုရီရှိရဲ့ဝီရဲ့ခောက်ဆဲတဲ့ဒီဝီရဲ့ပေါ့နော်ခလေးပေါင်းစပ်လာလေးရှိတယ်အဲ့သွားယူဆိုပြီးတော့ပြောနေကြတယ်လည်းရှိတယ်ပေါ့နော်အဲ့သူတို့ရှင်တွေကလာတဲ့ဇာတ်ရည်ကဒီကျမတို့ဒီလိုမျိုးလာလူတွေအတွက်ကိုလည်းကျေးဇူးများတယ်နဲ့ကျမတို့တွေကဒီမှာစားရတောက်ရရလည်းအဆင်မပြေကြဘူးဝယ်ရမယ့်နေရာတွေကလည်းဝင်းနေတာဖြစ်တဲ့အတွက်ဒီလိုအလူရှင်တွေလာမှကျမတို့ကလည်းဒီလိုစားနိုင်စောင့်နိုင်တာဆိုအဲ့လိုမျိုးပြောရရှင်အလားတူလက်ဗရန်ကျောင်းသားတပိတ်ဖြူခွဲခံရခြင်းမှာစပိတ်မောက်ကျောင်းသူအဖြစ်နဲ့ပါဝင်ခဲ့တဲ့ဘာကသာများအဖွဲ့ချုပ်ကကျောင်းသူမတ်တစ္ဆာကလည်းစကိုင်းတိုင်းနဲ့မကွေးတိုင်းဘက်ကရေဘေးဒုက္ခသည်တွေကိုတွားရောက်ကူညီခဲ့ပါတယ်လူရှိဦးသိဆုံးသွားတဲ့သခိုင်းတိုင်းတောင်လေရွာကသူ့အတွေ့အကြုံကိုတော့မတ်တစ္ဆာကအခုလိုပြောပြပါတယ်ကျမတို့ပထမဆုံးတော့သခိုင်းတိုင်းတောင်လေရွာဆိုတဲ့ရွာလေးအဲ့ဒီရွာလေးမှာကျွန်တော်လူရှိအောင်သိသွားတယ်လူရှိအောင်သိသွားတယ်ဆိုတော့သူတို့အဲ့တဏ္ဍာရောင်းပြီးနားမှာဆောက်ထားတဲ့အိမ်ကိုရှိတိုက်စားပြီးတော့အဲ့အိမ်ကြီးမျိုးပါပြီးရှိအောင်သိသွားတော့ခလေးကတယောက်ပါသွားတယ်မလားမလေးတယောက်ပါသွားတယ်အဲအဲ့ရမှာလည်းတော့ခေါက်ကြောက်လောက်ပဲလူတွေလူတွေအများကြီးခေါက်ကြောက်လောက်ပဲရှိရတိုးတိုးတကယ်ဆက်တော့အဆနိုင်နေဟိုင်းနေဒီမောင်ကြီးကနေပြီးတော့မန္တလေးကနေပိုးမိတ်ကိုသွားတဲ့လမ်းကိုအဲ့မှာရှိချောတရားကြီးရှိတယ်။ဒီတရားကြီးကလည်းအကုန်ပြက်နေတယ်။အဲ့ဒီတရားကြီးမလောက်ရသေးတဲ့ခါကျတော့ဘယ်လိုသွားလဲဆိုတော့ဒီကနေပြီးတော့7ဘင်းကားကြီးပါနဲ့သွားတယ်။ဒါပေမဲ့အဲ့ဒီချောတရားကြီးပြက်နေတော့အဲ့ဒီချောတရားကိုချန်ထားတဲ့စောင်းနေပါတော့ဖြတ်ဖို့အဆင်မပြေဘူး။အဲ့ကနေပြီးတော့တဆင့်ထော်လာကြီးနဲ့အဲ့ရွာလေးကိုရအောင်ပိုးခဲ့တယ်။
ไอ้ยาลีมายาแกนิวเนี่ยอยู่โลจังที่ตะชาออกก็ตีเนี่ยอะไรเพียงเนี่ยที่จ้องหน้าช่องพี่น้องมาลุสอดท้าแล้วก็ไอ้ตรุไอ้เองนี่ก็ประมาณว่าไอ้จ้องมาชื่อเนี่ยพยานมาชื่อไอ้เราสุดาตะไปนี่สูเยอะตรุจ้องออกกูเส้นให้เดินลงให้เดินหัวเราก็เส้นเราก็เส้นให้เดินด้วยไอ้จ้องยาช่องวินามาตรุอะไรสักเหรออะไรไม่ใช่ตัวไอ้บ่ไอ้สุดาไอ้อัศดีว่าไอ้บ่ไอ้ที่เนี่ยตัวแค่ไอ้เนี่ยตัวแค่เรียกเขาจะมาพ่นผิวตัวไอ้
ตรงอย่างเยอะโรชิไอ้ตัวชาบีเก็บว่าลูกชิ้นเล่นน้องชีเลยว่าเนี่ยลูกผมมันมีเรื่องราวเปลี่ยนตัวได้ไว้ชีเลยมาอะไรจะวิโรชาปุ่นจุยหัวกันชัวร์ช่วยสุยาโคเป้าสุยาพี่เราว่าเซมงว่าไอ้ยาลีอยู่มาตัดจุยตัดจุยตัวลูกชิ้นยาวเปล่าเลยเนี่ยโอ้ไม่ไหวเลยบ่เอ๋กูยี่มาชีอะไรเปล่าเราตัวไอ้เซมงว่าเซมงเราลูกชิ้นเราชิ้นยาวพี่ ตัวใหญ่เองว่ามาขวางเลยใหญ่ก็คงจะตัวพี่ไอ้เมย์ตัวใหญ่มาเองว่ามาเราหนีจากเดียร์ไม่ใช่ใช่ยาวานะอาศัยแบบอยู่แล้วตัวนี้ใช่ไหมยันนี่ได้แก่เนี่ยยันนี่ว่ายี่เจ็ดเด็กเชิงรู้เชิงดีตัวเองก็ผมเยอะเลยตัวเส้นเนี่ยนี่ไอ้ผมอ่ะไอ้ผู้ชายวันนี้ลูกเยอะแก่ไหน ทุกข์ยากในใจเลยอย่างก็คลีรีเอฟพิวซินยูตามผู้กู้เลยตุยกี้อะไรลูกมาติดสังกัดสวาเลยลูกชิ้นนี้ลาหรือตุ้มคลีรีเอฟลูกจีเอฟของเราไอ้ตัวอะไรสักนี่ในทวีปยูเนปยาจันมาติดสีน่ารู้สิชาเกมลาสุดเลยน้องเล่นเล่นตุ้มทวีปยูรู้สิชาจ่ายแต่ยูสามีลาอย่างว่าลูกมีจังมีจังนายลาเราบอกตุ้มตุ้มยังอยู่เลย เขาอยากอยู่ได้ไหมคุณดูดีอะมาเป็นชุดเจ้าว่าใครเนี่ยเนี่ยเชียร์ดูดีเชียร์มีเสียละลุงมีเสียแต่ช่วงนี้ดูมาตะคุบไปดีว่าลูกตัวละเดี๋ยวมันดูอะลูกอยู่ดีว่ามีลูกเชียร์น้องเขาอยากช่วยเนี่ยอยู่ดีดีดูด้วยเอลูกแต่ในทุกท้องยี่ตัวยังส่งลูกมาก็ตั้งชื่อเนี่ยยี่ตั้งยาบุพเพปีที่เราเจ็บเป็นอะไรติดอะไรก็ที่เอาของกุญย์บอกว่าดูในรีสามารถจะตัดปีดูรีลูรีเราเนี่ยมันลงเราไหนบุลูกเจ้าจ๋าเลยแต่ในปัตตาลูกมาปุ
ရှိတယ်နောက်ကျအစိုးရကဓာတ်ရိုက်မကျင်းနိုင်တဲ့နေရာလည်းရှိတယ်ပေါ့နော်ဆိုတော့ပြည်내ထူထောင်ရေးမှာသူတို့အရန်ကိုခက်ခဲမှာပါကျွန်တော်တို့တွေလူအားတွေရောငွေအားတွေရောအရန်ကိုစိုက်ထုတ်မှရမယ်ဆိုတဲ့ပုံစံမျိုးဖြစ်မှာပါဘုံကတွေးမိတာဒီကိဒူရီကိုပြန်ပြီးတော့ကုညီရမယ်ဆိုတဲ့အတွေးပေါ့သူတို့တွေစားပြတောက်စီရမရှိဘူးအမှန်မှဆိုအစိုးရကကိဒူရီကိုအစိုးရတိုင်းရိုက်လုပ်ပေးရမှာဒါပေမဲ့အစိုးရကမလုပ်သေးဘူးဒီတိုင်းငြိမ်နေတဲ့အပေါ်မှာကျွန်တော်တို့ကြည့်ရပြည်သူရပဲပြန်ပြီးတော့ဟိုကုညီရမယ်ပေါ့နော်ကျွန်တော်တို့လူငယ်တွေအနေနဲ့ပေးသိတယ်ဆိုကျွန်တော်တို့မြင်တယ်ပြီးတော့ကျွန်တော်တို့ဒီထဲမှာပဲတောက်ဆက်ဆဲပြောချင်ပါတယ်ကျွန်တော်တို့ဒီနေ့စကြောစပါတောက်လျှောက်ပါလေကြည့်သူတွေကုညီခဲ့တာဆိုတော့ကျွန်တော်တို့ရကြည့်သူမှပြန်ပြီးတော့ကျွန်တော်တို့မကုညီဘူးဆိုရင်ကျွန်တော်တို့ဘယ်သူကိုကုညီလဲပေါ့ကျွန်တော်စိတ်ထဲမှာတော့ကျွန်တော်ဒီပြည်သူတွေကုညီမယ်ကျွန်တော်တို့ထပ်ပြီးတော့လဲသွားမယ့်နေရာကြီးရှိပါသေးတယ်အခုဘာသာသားများဖွဲ့စည်းပါနေကြထပ်ပြီးတော့အလှူခံနေရာကြီးရှိသေးတယ်ဒီကျွန်တော် AR ကအနောက်ဖက်ကိုသွားလို့ရှိပါသေးတယ်ဟုတ်ဒီဘေးဒုက္ခတွေအတွက်လက်တလောအကူအညီနဲ့လည်းမကပဲရေရှည်မှာပြန်လည်ထူထောင်နိုင်ဖို့အတွက်ကိုပြန်လည်ထူထောင်ရေးကော်မတီတွေဖွဲ့ပြီးကူညီသင့်တယ်လို့လည်းမတ်တစ္ဆာကပြောပါတယ်ဒီတလားမလားခြေလေးကလေးသွားလုပ်တယ်ဆိုပြီးသူအသက်တွေမသေးတော့ဘူးစားပြန်ရှိသွားပြီဆိုပြီးတော့ရှက်လို့မရဘူးပြန်လည်ထူထောင်ရေးအိမ်နဲ့သွားရအောင်မှနှိမ့်ရှိကုန်လုံးနဲ့သွားအောင်မှအဲ့တော့ကိုငါတို့လည်းခုဖွဲ့တော့မှပြန်လည်ထူထောင်ရေးကော်မတီဆိုပြီးလို့မျိုးလေးဖွဲ့ပြီးတော့လုပ်လို့ရှင်ဖို့အဆင်ပြေမယ်လို့ထင်တယ်အခုလိုပြည်သူတွေရဲ့အခက်အခဲကိုတက်နိုင်တဲ့ကြောင်သားလူငယ်တွေကဝိုင်းဝန်းကူညီကြမယ်ဆိုရင်ပိုပြီးထိရောက်လာနိုင်မယ်လို့လည်းသူတို့အနေနဲ့မျှော်လင့်မိတဲ့အကြောင်းပြောဆိုကြပါတယ်ခင်ဗျာ။သင်ရဲ့ခြေရှိစံမင်းဘဝဟာရဲ့ကျုံနေပါသေး။အောင်မြင်ပါစေ။တစ်ခါနေရမှာခါပြီးလေကြောချာလိုက်။ဒါတော့ကျွန်တော်အင်္ဂါနေ့တိုင်းတင်ပြနေတဲ့လူငယ်ကြံလူငယ်သားအစီအစဉ်ပါ။ဒီအစီအစဉ်နဲ့ပဲအင်္ဂါနေ့ည RF ရဲ့အစီအစဉ်လည်းမကြခင်မှာရန်နာတော့ပါပါခင်ဗျာ။ဟုတ်ကဲ့ပါဒီနေ့ညအစီအစဉ်ကိုတာဝန်ရဲ့အဒီတာဦးထွတ်ကျော်နဲ့တူဦးမြရင်ကျော်နဲ့ကျမခင်ခင်အီရောကတင်ဆက်ခဲ့ပါတယ်။တန်ဖိန်ဂျင်နီယာကတော့ဦးခန့်အောင်ဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါကျွန်တော်တို့ရဲ့အင်္ဂါနေ့ညအစီအစဉ်လည်းဒီမှာလည်းရန်နာခွင့်ပြုပါတော်ရရှင်တွေမင်္ဂလာရှိပြီးဘေးရန်ကင်းတဲ့ညတညဖြစ်ပါစေလို့ကျွန်တော်တို့ဝိုင်းတော်သူဝိုင်းတော်သားတွေကဆုမွန်ကောင်းတောင်းလိုက်ပါတယ်ခင်ဗျာ။You have been listening to Radio Free Asia.
This is Radio Free Asia.